အားလုံးပဲတင်တန်းစတင်လိုက်အောင်နော်တင်တန်းမစတင်ခင်မှာတရားရဲ့ပိုင်းရှင်ဖြစ်တဲ့ဘုရားရှင်အားနမောတတ3ကြိမ်ရွတ်ဆိုပြီးတော့ရှိခိုးပူဇော်ဘုမြော်မှန်လျှော့ကြောကြပါစို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒီနေ့သူတင်တဲ့သားများအားလုံးမင်္ဂလာပါဒီနေ့2021ခုနှစ်6လပိုင်း16ရက်ဒီလိုပြီးတော့မှသင်ထားတာလေးကိုပြန်ပြီးတော့တွေ့ကြည့်မယ်ဆိုရင်စိတ်89ပါးထက်ကကာမစိတ်ထဲမှာပါဝင်ဖြစ်တဲ့လောဘမှုစိတ်ကိုသင်ပြီးသွားပြီပေါ့နော်လောဘမှုစိတ်8ပါးအဲ့ဒီ8ပါးလေးကိုလေ့ကျင့်ထားပါမြန်မာလိုသင်ထားတာဟုတ်ပေမဲ့လို့ပါဠိလိုလည်းလေ့ကျင့်ကြည့်လို့ရပါတယ်ပါဠိလိုကတော့သောမနတသဟခောဒေတိကတာသံတယောစံတော်အာသင်္ခါရိကသမဏတာဆိုတာကစိတ်ပါရာဒိဋ္ဌိတံပြုတ်ဆိုတာကဒိဋ္ဌိရှင်တာအသင်္ခါရိကဆိုတာကိုယ်တိုင်လောက်တာအဲဆိုရင်ပြန်ကြည့်မယ်ဆိုရင်ဒိဋ္ဌိရှင်တာရှိရင်ဒိဋ္ဌိမရှင်တာရှိမယ်ကိုယ်တိုင်လောက်တာရှိရင်သူများခန့်တာရှိမယ်စိတ်ပါတာရှိရင်စိတ်မပါတာရှိမယ်ရေးသွားကြည့်လိုက်ပေါ့နော်သမဏတာလေးလုံးရေးသမဏတာကိုဒိဋ္ဌိကတံပြုတ်အသင်္ခါရိကနောက်ထပ်ရေးရင်သာသင်္ခါရိကနှလုံးရမယ်ဒီတိုင်းပဲဒိဋ္ဌိတံပြုတ်ဒိဋ္ဌိဝိပယနှလုံးအလုံးသမဏတာလေးလုံးဥပ္ပခါလေးလုံးပေါ့နော်ဟုတ်ပြီဒီလောဘမှုစိတ်8ပါးဖြစ်ခြင်းအကြောင်းကိုမနေ့ကသိသိကြကြရှင်းပြခဲ့ပါတယ်လောဘရဲ့ဒိဋ္ဌိရဲ့မာနရဲ့ဒါဟာအရိယာမဖြစ်သေးတဲ့၍သမုတ်ယန္တာမဖြစ်သေးတဲ့၍အရိယာမဖြစ်သေးတဲ့၍ဒိဋ္ဌိမကင်းပါဘူးယန္တာမဖြစ်သေးတဲ့၍လောဘမာနမကင်းပါဘူးရှိနေတဲ့မကင်းသေးတဲ့အတွက်ရှော့ဖို့ပြောတာလေလောဘဆိုရင်လိုချင်တာမှန်ပေမဲ့လိုအပ်တာပဲရှာပါဒိဋ္ဌိကိုယ်အတွက်တွေးမယ်စာအများအတွက်တွေးပြပါမာနကြွားဝါမယ်စာတိုးတောင်လုပ်ပြပါဒါရှော့နည်းတစ်ခုပဲဘာကြောင့်ရှော့ဖို့ပြောတာလဲဘုရားတို့သစ္စာ၄ပါးမှာပေါ့နော်သမုဒယဆိုတာရှိပါတယ်သမုဒယသစ္စာသမုဒယကိုကြတော့နှောင်ကျိုးလို့ပြောကြတာဟုတ်တယ်လောဘဟာသမုဒယပဲမြင်ခြင်းရင်မြင်စရာအာယုံနဲ့မြင်ခြင်းစိတ်ကတွဲထားတာမလို့သူကသမုဒယနှောင်ကျိုးတစ်ခုပဲသမုဒယနှောင်ကျိုးဖြစ်လာပြီဆိုရင်ဒုက္ခမလို့ကျင်တာတွေရမယ်မကြုံကျင်တာတွေကြုံမယ်အဲ့ဒါကြောင့်ဘုရားရှင်ကသမုဒယကိုပယ်ဖို့ပြောတာပယ်ဖို့ပြောတဲ့အခါမှာမဲ့ဖို့နဲ့ပယ်တာဖြစ်တဲ့အတွက်သူကမပယ်နိုင်သေးရင်လျှော့ရတယ်အခုဆိုသမုဒယကဒုက္ခကိုအကြီးကြီးမားမားပေးတတ်လို့လူဆိုတာဘယ်သူမှဒုက္ခကိုလိုချင်ဘူးဒုက္ခရှာဖွေနဲ့ဒုက္ခတွေ့နေကြတာဘာဖြစ်လို့ဆိုတော့ဒုက္ခရောက်ခြင်းအကြောင်းဖြစ်တဲ့သမုဒယကိုနားမလဲလို့အဲဒါကိုရှော့ပါပြောတာတကယ်လို့များပေါ့နော်မလျှော့ခဲ့ဘူးဆိုရင်ဘာဖြစ်မှာလဲပေါ့မလျှော့ခဲ့ဘူးဆိုရင်လောဘကဝိတ္တမခေါ်တယ်ဝိတ္တမလောဘတာမန်မဟုတ်တော့ဘူးမတရားလိုချင်လာတတ်တယ်လိုအပ်တာပဲယူတဲ့ပုဂ္ဂိုလ်တယောက်မရမနေဆိုတာသူ့မှာမရှိဘူး
ပြီးတော့အများကြီးစားရင်လည်းသူရှားစရာမလိုဘူးဒီတိုင်းပဲအများပြလို့တဲ့ပုံကိုတရားကိုတွဲဆိုပူစရာပဲလူပါမလဲမာနတို့တဲ့ကိုကြိုးစားတဲ့ပုံကိုတရားမှာပြဿနာဆိုတာမရှိဘူးလေကြွားကျင်တဲ့ပုံကမှလည်းပြဿနာရှိတာ哦တကယ်လို့များစက်ကျင်ပဲလောက်ခက်မဲ့ဆိုရင်ဘာရမှာမိုးလို့လဲလောဘကိုမလျှော့ခဲ့ဘူးဆိုရင်နည်းနည်းလေးစဉ်းစားကြည့်ဘာဖြစ်နိုင်လဲဆိုတာအကုသိုလ်ဟာတခုတည်းမဖြစ်တတ်ဘူးဗျအုပ်စုလိုက်ဖြစ်တာဒီတိုင်းပဲဒုစရိုက်ကျွလွန်လည်းပဲအုပ်စုလိုက်ကျွလွန်တတ်တယ်လောဘမျက်စိကမြင်ခြင်းတယ်မမြင်ရရင်ရောနားကကြားခြင်းတယ်မကြားရရင်ရောမေ့ကြည့်ဘာဖြစ်မလဲဆိုတာဒိဋ္ဌိငါသားငါသမီးအတွက်ပဲကျွေးတယ်ငါအတွက်စင်မပြေရင်ရောငါသားအတွက်ငါသမီးအတွက်စင်မပြေရင်ရောဘာဖြစ်မလဲမာနပစ္စည်းဥစ္စာကိုကြောက်အောင်ရှာတယ်ဘာဖြစ်လို့လဲကြွားခြင်းလို့ဒါမဲ့ဘလောက်ပဲရှာမတွေ့ဘူးဆိုရင်ကောဘလောက်ပဲကြွားလူကကိုယ့်ကိုအထင်သေးနေမယ်ဆိုရင်ကောဘာဖြစ်မလဲလူရဲ့စိတ်ထဲမှာမကျင်တတ်တာတွေမခံကျင်တာတွေအော်တိုပေါ်လာတာလုံးစရာမလိုဘူးဘာဖြစ်လို့လိုချင်တဲ့စိတ်ကပြဿနာကိုရှာဖွေပေးတာဖြစ်တဲ့အတွက်အဖြစ်ကျင်ပါဘူးဆိုတဲ့အရာတွေဖြစ်လာတယ်အဲ့ဒါကတခြားမဟုတ်ဘူးဒေါသပဲနော်အဲ့ဒါလောဘမှုစိတ်၈ပါးကိုဦးဇင်းတို့ပထမဆုံးပြောတာတခြားတော့မဟုတ်ဘူးသရဝါတိုင်းဘဝရတဲ့အခါမှာပထမဆုံးဖြစ်တဲ့စိတ်ကလောဘမှုစိတ်ပဲဒါလည်းဟုတ်တာပဲလူချင်းတဲ့စိတ်အရင်ပေါ်တာလေကြက်တဲ့စိတ်အရင်ပေါ်တာလေမကြက်တဲ့စိတ်ရင်မပေါ်ဘူးကိုကြိုက်လို့မရမှမကြိုက်တာကိုလူကျင်တာမရမှမကျင်တတ်တာအဲ့ဆိုရင်ဦးဇင်းတို့လောဘလို့ပြောပြီးဆိုတာ ਨੇ နောက်မှဒေါသကပ်ပါလာတယ်ဗျအဲ့ဒါရှော့ပါလို့ပြောတယ်ချမ်းသာမဟုတ်ဘူးဒေါသဖြစ်လာမှာဆိုလို့လိုအပ်တာပဲရှာတဲ့ပုံကိုတရားလိုအပ်တာပဲယူတဲ့ပုံကိုတရားမှာဒေါသဖြစ်ဖို့အတော့ခဲရင်းပါတယ်လူကျင်တာပဲရှာတဲ့ပုံကမရတာများတယ်လေလောကမှာကြည့်ပေါ့ဗျလူကျင်တဲ့အရာတွေကြီးပဲဒါပေမဲ့ရပိုင်ခွင့်ရဘယ်လောက်များများရှိလို့လဲအဲ့ဒါဘာဖြစ်လဲဆိုရင်လောဘကဒေါသကိုဝေဖန်ပေးတယ်အဲကြောင့်ဘုရားကတဏှာယဇာယတိတော့ကောတဏှာယဇာယတိတော့ကောတဏှာယတဏှာကတော့ကောတောကကိုတော့မကြည်နဲ့တဲ့စိတ်ကိုဇာယတိဖြစ်စေတယ်ဒီတဏှာကနဲ့ဒေါသကိုဖြစ်စေတယ်လောဘဆိုတာကြီးဟာသူ့လိုချင်တာရနိုင်မယ်ဆိုရင်ဒေါသမရှိတလို့ပဲမလေးသဘောကောင်းမေတ္တာပြည့်ပေါ်လေချစ်တဲ့ပုဂ္ဂိုလ်အနားမှာရှိနေသေးတဲ့၍မကျင်တဲ့စိတ်ကြီးပေါ်မလာဘူးခိုင်းသမျှလုံးမယ်လိုချင်တာရမယ်ဆိုရင်ပေါ့ဒါပေမဲ့လောကမှာလိုချင်တာယူကြည့်ပဲမရဘူးဗျမလိုချင်တာလည်းရတယ်မလိုချင်တာရခဲ့မဲ့ဆိုရင်ကောမမြင်နေတာမြင်ရမယ်ဆိုရင်ကောဘယ်လိုလုပ်မလဲဒါပေမဲ့မသိတဲ့ပုဂ္ဂိုလ်တော့မလုပ်ဘူးချစ်ချင်းတော့ပြန်မကျင်တဲ့စိတ်နဲ့တော့ပြန်အဲ့ဒါကိုပါခေါ်ရင်ဒေါသလို့ခေါ်တယ်ဒေါသစိတ်ကတော့ဒေါသမူစိတ်နှစ်ပါးပေါ့လေဒေါသနှစ်မျိုးရှိတယ်ဒေါသဖြစ်တာလူတိုင်းမှာနှစ်မျိုးရှိတယ်အဲ့ဒါဒေါသရဲ့အဓိပ္ပာယ်ကြီးပြောမယ်ဆိုရင်ဒေါသဆိုတာဟာတဲ့ကောင်းတဲ့စိတ်ကိုဖြစ်စေတာကောင်းတဲ့စိတ်ကိုဖြစ်စေတယ်ကိုယ်မှာလေလူကျင်တာလေးရနေရင်လေအဲ့စိတ်ကကောင်းနေတာပြောနေတာကျင်နာနေတာအဲ့ဒီကောင်းတာပြောတာကျင်တတ်တာအားလုံးကိုဖြစ်စီပြတာဒေါသပဲအဲ့ဒေါသကသူတည်းတဲ့ကိုယ့်ရဲ့စိတ်ကိုဖြစ်စီတာမဟုတ်ဘူးသူများကိုလည်းပဲပျက်စီးစေတယ်အဲကြောင့်ပျက်စီးစေဘာဖြစ်လို့ပျက်စီးစေတယ်ပြောတာလေလူတယောက်ကမကျင်တတ်တော့ဘူးဆိုရင်အတန်ကလေမာလာတယ်ဗျမကျင်တတ်တဲ့အတန်ကြီးပါလာတယ်အဲ့ဆိုနားကကြားတာနဲ့ကြားတဲ့ပုဂ္ဂိုလ်ကသူ့ရဲ့ကောင်းတဲ့စိတ်ကပျက်စီးသွားတယ်ဒီကောင်ဘာဖြစ်တာလဲအရင်ကအကောင်ဒါပေမဲ့မကောင်းတဲ့အတန်ကြားတာနဲ့ဒီကောင်ဘာဖြစ်တာလဲဘာမကျင်တတ်တာလဲတချို့ဆိုရင်ခြေတော့ဆောက်လို့ရတယ်တုံနဲ့အမေကပြောတာဟုတ်သမီးရဲ့အမေကိုကိုမဘောဂိမ်းမဲ့ဆော့မနေတဲ့လေဆိုအမေကလည်းတုံလို့သွားတာ
သူကိုယ်တိုင်စိတ်ကမကျဉ်တဲ့စိတ်ဖြစ်တဲ့အတွက်သူကောင်းတဲ့စိတ်ပျက်စီးသွားတယ်လို့ပြောတဲ့အမေရဲ့စိတ်ကိုလည်းဖြစ်စီပြလိုက်တယ်အဲကြောင့်ဒေါသကမကောင်းဘူးလုံးဝမကောင်းဘူးဒေါသမရှိဘဲနေလို့ရတယ်လောဘမရှိဘဲနေလို့မရဘူးလောကကိုဖန်တီးရတာသမုဒယခေါ်တဲ့လောဘဗျာလူချင်းတဲ့စိတ်မရှိဘဲနဲ့လိုအပ်တာကိုဖြစ်ဖို့ဆိုမဖြစ်နိုင်ဘူးလေတိုးတက်တာလည်းမဖြစ်နိုင်ဘူးဒါပေမဲ့တိုးတက်အောင်လှုပ်ထားတဲ့အရာအလုံးကိုဒေါသကဖြစ်စီတတ်တယ်ဗျာနေပေါင်းများစွာစုစည်းထားတဲ့အရာတွေကိုမကျေနပ်ရင်ဖြစ်စီပြတယ်ကြားဖို့မှာပေါ့ရွာလိုက်မရှို့တာပဲအဲ့ရွာတရွာကိုတည်ဖို့အတွက်လူတွေကလေလောဘနဲ့အများကြီးကြိုးစားခဲ့ရတယ်ဒါပေမဲ့ဒေါသဝင်လာပြီဆိုရင်ခဏလေးနဲ့ပြကျသွားတာပဲဘာကြောင့်လောက်တာလဲမကျေနပ်လို့ပေါ့အဲ့ဆိုရင်ဒေါသမူစိတ်ကနှစ်ပါးဆိုတော့ကြည့်ရအောင်ဒီပါဠိကတော့ဒေါမနတာကိုပဋိကတံပြောအသင်္ခါရိကထုပါပါဠိလိုကြည့်လိုက်တယ်ဒေါမနတာအဟကောပဋိကတံပြောအာသင်္ခါရိကဒေါမနတာဘဟာကိုမကောင်းတဲ့စိတ်နဲ့အတူသို့မဟုတ်ပျက်စီးနေတဲ့စိတ်နဲ့အတူပဋိကတံပြောပဋိကဆိုကျမ်းလာတယ်ကောင်းတဲ့စိတ်ပျက်စီးသွားရင်စိတ်ကကျမ်းသွားတယ်စိတ်ကျမ်းလာတဲ့တပြိုင်နက်နှုတ်ကျမ်းလာတယ်ပြီးတော့ရုပ်ပါကျမ်းလာတယ်ဒေါသဖြစ်တဲ့ပုဂ္ဂိုလ်မျက်နှာကြည့်လိုက်ချက်ချင်းပြောင်းတယ်အဲ့ဒါစိတ်တစားရုပ်ခေါ်တာပေါ့နော်စိတ်ကြောင့်ဖြစ်တဲ့ရုပ်အဲ့တော့ပဋိကဆိုတာတခြားမဟုတ်ကျမ်းလာတယ်ကျမ်းရုံမကဘူးသူများကညှိတယ်လုံးဝပြောလို့မရရင်ရွယ်တာအေးပါမင်းတို့လူတော်တွေဟုတ်ပါတယ်မင်းတို့တော်တာပေါ့အဲ့ဒါကျင့်တတ်လို့မဟုတ်ဘူးအဲ့ဒါပဋိကရွယ်တာဒါကြောင့်မို့ရွာထဲကိုစူလဲဝင်လို့ပေါ့ရှိသမျှကိုညှိသွားတာဒေါသပဲအဲ့ကြောင့်လူတွေရွယ်တာကြည့်လိုက်ကျင့်တတ်လို့ရွယ်တာမဟုတ်မကျင့်တတ်လို့ရွယ်တာအသင်္ခါရိကဆိုကိုယ်တိုင်ဖြစ်တာကိုယ်တိုင်တချို့ကိစ္စတွေလေလုံးလို့အဆင်မပြေဘူးဘယ်သူကြောင်းမှမဟုတ်ဘူးကိုကြောင့်အဆင်မပြေဘူးစိတ်တူပါတယ်အဲ့စိတ်တူလာပြီဆိုတာနဲ့ဘယ်သူမှကိုမမြင်ကြတော့ဘူးအဲ့ကြောင့်အိမ်မှာလေအမေဒေါသဖြစ်လာရင်အဖေဒေါသဖြစ်လာရင်အနားမှမနေပါနဲ့ဘာဖြစ်လို့ဆိုအနားမှရှိတဲ့ပုဂ္ဂိုလ်ပြဿနာရှာတတ်တာဒေါသပဲဒါပဲပဋိကကျော်ရွာမှာလင်မယားနှစ်ယောက်ရှိတယ်တဲ့အဲ့ဒီလင်မယားနှစ်ယောက်ကနွားမွေးထားတာလေနွားမွေးထားတယ်ယောက်ျားမိန်းမချစ်တာဟုတ်ချစ်တယ်ပြောမလားကြောက်တယ်ပြောမလားမသိပါဘူးရံဖြစ်ပြီဆိုရင်ယောက်ျားကိုမိန်းမကရိုက်တယ်တဲ့ဒါမဲ့ယောက်ျားဆိုတဲ့ပုဂ္ဂိုလ်ကလည်းဘာဖြစ်ပြောဗလာရည်နဲ့အာရည်နဲ့သူများကြားထဲမှာဆိုရင်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြောတယ်သူဆိုတော့လေမခံကျင်ဘူးသူတို့အိမ်မှာမွေးထားတဲ့နွားသူ့ရဲ့မိန်းမကသူ့ရိုက်ပြီဆိုရင်သူကနွားကိုသွားရိုက်တာအိမ်မှာရံဖြစ်တန်ကြရင်နွားကရုံးမိတယ်ရိုက်ခံတော့မှဆိုသိနေလို့ဒီတိုင်းပဲမိဘနှစ်ယောက်ပေါ့နော်ရံဖြစ်ပြီဆိုတာနဲ့အိမ်မှာရှိတဲ့သားသမီးကောင်းကောင်းမနေရဘူးဘာဖြစ်လို့ဆိုတော့ဒီမဲ့ပဋိကဒါကြောင့်အဖွဲ့အစည်းနှစ်ခုရံဖြစ်ပြီဆိုရင်အဲ့အဖွဲ့အစည်းမဟုတ်တဲ့ဘေးမှာရှိတဲ့ပုဂ္ဂိုလ်အားလုံး side effect ဘေးထွက်ဆိုကြုံရတယ်ဒေါသဘာလဲဆိုမိနဲ့တူလို့ရှိုးလိုက်ပြီဆိုရင်ငါတို့နဲ့မဆိုင်ဘူးကြိုက်တယ်လို့နေအနားမှာရှိတော့အပူဟတ်တာပဲပြီးတော့လေပြာတွေစင်တတ်တယ်အဲ့ဒါပဋိကအဲ့တော့ဒေါသအဖြစ်မခံနဲ့ပြီးတော့ဒေါသဖြစ်တဲ့ပုဂ္ဂိုလ်နားမှာလည်းမနေနဲ့ဒါဆိုရင်လူကကိုလိုချင်တာမရရင်မြင်ရင်မမြင်ရရင်ကြားချင်တာမကြားရရင်လှုပ်ချင်တာမလှုပ်ရရင်စားချင်တာမစားရရင်ပြောချင်တာမပြောရရင်စိတ်ထဲမှာမကျင်တဲ့စိတ်တွေပေါ်လာတယ်အဲ့ဒါကိုယ်တိုင်ကိုဖြစ်တာဘယ်သူကြောင့်မှမဟုတ်ဘူးကိုဖြစ်တာအေးစေးပဲရှင်သူရိတ်ခါနဲ့သူပေါ့နော်တချို့ကြလိုက်လို့မဟုတ်ဘူးသာသင်္ခါရိကပေါ့လေသာသင်္ခါရိကသူများပြောလို့ခေတ်ကမေးနေပြီဗျကိုရဲ့မကောင်းကြောင်းကိုပြောတဲ့လူတယောက်ကိုနားမှာရှိတဲ့ခါမှာကိုကသူများအိမ်ကိုသွားပြီးပြောဖို့မလွယ်ပေမဲ့လို့ဖုန်းတစ်ချက်ဆက်လိုက်တယ်
မင်းကြားလားဘာတော့မင်းမကောင်းကြောင်ပြောနေတာဘယ်ကောင်ပေါ့အောင်မလူပါပါလို့ဆိုအဲ့ဒီပုဂ္ဂိုလ်အစားတော့နေတဲ့အကောင်ဖုံးလာပြီးဖုံးကန်လိုက်တဲ့ခါမှာသူမြတ်ပြောတဲ့အတန်ကိုကြားပြီးတဲ့ခါမှာဒေါသဖြစ်လာတာဒါကြတော့သားသင်္ခါတွေကသူမြတ်ပြောလို့အဲ့ဒါကြောင့်ဦးဇင်းတို့တိုးတက်တဲ့ကာလမှာနေတဲ့ပုဂ္ဂိုလ်တွေကကိုကြောင့်ဒေါသဖြစ်တာနဲ့စာရင်သူမြတ်ကြောင့်ဒေါသဖြစ်တာပိုများလာတယ်ဖေးစိုးဖို့ကိုကြည့်လိုက်ဖွင့်ကြည့်လိုက်အရင်ကဆိုရင်လောဘဖြစ်เสียရကြီးပဲအလှပါရင်းနဲ့ဘာတင်ညာအခုကျတော့မဟုတ်ဒေါသဖြစ်เสียရကြီးပဲအဲ့ဒါကကိုဒေါသဖြစ်တာမဟုတ်ဘူးဒေါသဖြစ်เสียရအာယုံကိုတင်ပေးလိုက်တာဖြစ်တဲ့အတွက်ကိုကနေပြီးတော့မကျင်တဲ့စိတ်တွေပေါ်လာတာအဲ့ဒါသူများကြောင့်ဖြစ်တဲ့ဒေါသဒါပေမဲ့ဘယ်ဒေါသဖြစ်ဗျအလုံးကပူလောင်တာကြီးပဲပင်ပန်းတာကြီးပဲအဲကြောင့်ကိုဖြစ်တဲ့ဒေါသဖြစ်သူများပြောလို့ဒေါသဖြစ်မဖြစ်တဲ့ထက်မှာဒေါသပါပါတယ်ဒေါသဖြစ်ကိုမဖြစ်သင့်ပါဘူးဗျာဟုတ်ပြီနော်အဲ့တော့ဒေါသနှစ်မျိုးပေါ့နော်ကိုကြောင့်ဖြစ်တဲ့ဒေါသရဲ့သူများကြောင့်ဖြစ်တဲ့ဒေါသရဲ့ဆိုပြီးတော့ဒေါသနှစ်မျိုးရှိမယ်ဒါဆိုရင်ပရိဒါထားပြီးတော့ကိုကဖြစ်ခြင်းတယ်ဖြစ်စေခြင်းတယ်ဖြစ်ခြင်းတယ်မဖြစ်ဘူးဖြစ်စေခြင်းတယ်မဖြစ်ဘူးဆိုရင်ဒေါသဖြစ်တော့မှာအခုကံကောင်းတယ်ပြောမှာပေါ့ဦးဇင်းတို့ခုမိရတနေုံလေးပါပြတ်တယ်ဟောကံကောင်းဆိုတာနဲ့ပေါ့နော်အခုမိလာတယ်ပေါ့လာနေတာပေါ့လေမိဖက်ကနေပြတ်သွားတယ်စိတ်ကဘာဖြစ်လာကိုကမိလာစေခြင်းတာလေမိကပြတ်သွားရင်အဲ့ဒီမိခိုးကျွဲ့ရှောက်EPC ကိုစိတ်ကရောက်သွားလို့ရောက်သွားပြီးတော့တိတ်ကိုင်းပြောကြတာလူစီကိုင်းမရှိတာဘူးအကုန်လုံးပြဿနာလိုက်ရှာတာစိတ်ကမမှန်တာလေအဲကြောင့်ယူနဲ့တူတဲ့စိတ်ကဒေါသပဲဒေါသကဖြစ်လွယ်တယ်ကြောက်လွယ်တယ်လောဘကဖြစ်ခဲတယ်ကြောက်ခဲတယ်တော်တန်အရာကိုသူမကြိုက်ဘူးတော်တန်လူလည်းသူမချစ်ဘူးကြိုက်ပြီးချစ်ပြီးဆိုရင်စောင်းကတိတ်ခဲတယ်လောဘကဒေါသကြတော့မဟုတ်ဖြစ်တယ်ကြောက်တယ်ဖြစ်လွယ်ကြောက်လွယ်တာဒေါသပြောတာတော့နောက်တစ်ချက်သေးတယ်ဖြစ်ပြီးမပြောက်တဲ့ဒေါသတွေရှိသေးတယ်ထားလိုက်ပါဒါဆိုရင်ကိုကြောင့်ဖြစ်တဲ့ဒေါသပြီးတော့နှစ်သူများကြောင့်ဖြစ်တဲ့ဒေါသကိုကြောင့်ဆိုတာတော့ရှင်းရှောင်းခက်ပါတယ်အဲဆိုတော့ကိုခန္ဓာကိုယ်ကြီးကိုကယူပြီးသွားနေရတာဖြစ်တဲ့အတွက်ရှောင်းခက်ပါတယ်သူများကြောင့်အဖြစ်မခံပါနဲ့သူများကြောင့်အကုသိုလ်ဖြစ်တာသူများကြောင့်ဒေါသဖြစ်တာအဲ့တော့ကိုကညံ့နေလားမေးကြည့်ပေါ့ပြောမယ်ရှင်ဗျာမလို့ဗျာဒီတော့ဒေါသမဖြစ်ချင်ဘူးဗျာမြင်ရတဲ့အာယုံတွေကလေတကယ်ကိုဒေါသဖြစ်စရာကြီးပဲဗျာအဲ့ဒါဒီတော့ဘယ်လိုလုပ်မလဲအဲ့ကြောင့်အာဒဒနာမကြည့်နဲ့ရှင်ဗျာမကြည့်လို့မရဘူးလေအဲ့ဒါဖြစ်လာမကြည့်လို့မရဖြစ်လာဟုတ်ပြီနော်အခုကလေတကယ်ဦးဇင်းတို့နိုင်ငံမှာလေအာဟုတုတတ်တဲ့ဝိပဿနာတရားတွေရှိနေလို့လားမသိဘူးအာဟုတုဖြစ်အောင်လုပ်တဲ့ပုံကိုယ်တွေအများကြီးပဲကိုယ်စမ်းတတ်တာလည်းဖြစ်မှာပေါ့နော်ဒီလိုလေးဗုဒ္ဓဘာသာနာမည်ခံပြီးတော့တရားကျင့်မဲ့ပုံကိုယ်တွေဆိုတော့လေအာဟုတုရှိမှမသိမှာဆိုလို့အာဟုတုရှိအောင်လုပ်ပေးတာဝိသစုတစုလို့ပေါ့နော်သာသမီကနေပြီးတော့မိဘတွေအသက်လေးရလာတဲ့ခါမှာအနာယူဖို့ပြောတာပေါ့အမေတို့ဖေတို့အနာယူပါတော့သားတို့သမီးတို့လက်ရောက်ပါပြီလုပ်ကြွေးပါမယ်အမေနဲ့ဖေကဘာမှလုပ်စရာမလိုတော့ဘာမှလုပ်စရာမလိုတော့အိမ်မနေဟိုပြောဒီပြောနေမှာအခုတော့များမှာဆိုလို့သားသမီးကနေပြီးတော့အကြောင်းကိုပို့လိုက်တယ်အမေတို့ဖေတို့ဖြည့်သားလဲဝင်ကြပြီးတော့ပြီးမှတင်တန်းလဲတက်ကြပါတော့ပြီးမှတင်တန်းလဲတက်ကြဆိုဟိုကပြီးမှတင်တန်းတက်လာတက်တဲ့ခါမှာရေချက်မတူဘူးနော်ကိုမရှိတဲ့အကုသို့ကိုသိအောင်ပြီးတော့အဲ့ဒီအကုသို့ပေါအောင်ဆိုတဲ့ရေချက်နဲ့တက်တယ်ဆိုတမျိုးသူမြတ်တလို့တက်တယ်သူမြတ်တလို့သိတယ်မင်းသိတယ်လို့ငါလည်းသိတယ်ဆိုရင်ရေချက်နဲ့သွားတက်မယ်ဆိုတော့အစင်းကမပြေတာမှန်ပဲအဲ့ဒီအဖိုးနဲ့ဖွားပေါ့လင်မယားနှစ်ယောက်တင်တန်းသွားတက်တယ်အိမ်ပြန်လာတဲ့နင်းရတာနားလေတယ်မင်းနားမလဲဘူးဒါဘာပြောငါအောင်ဆိုင်တယ်မင်းအောင်ဆိုင်ဘူးကြားတော့သားသမီးတွေလေနားကြီးလာဆရာတော်စီကိုလာပြီးတော့လျှောက်တယ်တဲ့အရှင်ဖေဟာအဘိဓမ္မာသင်္นานတက်ရင်လူကရိုင်းသွားသလားဗျာအဲ့ဒါနဲ့ဘာဖြစ်လို့တော့ပြောအမေနဲ့ဖေလေးအစကဒီသင်္นานမတက်ဘူးဗျာညဉ့်ညံ့လိုက်တာကိုတီဝီလေးကိုကြည့်ပြီးတော့
အခုကြတော့လေပြီးတော့မှတဲ့တီဗီကြည့်တဲ့လူတွေနင်းအခုတဖြစ်နေပြီအဲ့ဘာဖြစ်နေပြီတင်းအခုတို့များလိုက်တာဗျာတဲ့အဲ့ဆရာတော်ပြန်ပြောလိုက်တယ်တခြားမဟုတ်ပါဘူးကွာတဲ့သူတို့သင်ထားတဲ့လောဘဒေါသဆိုတာဘယ်လိုလဲဆိုသိကျင်လို့စမ်းသပ်နေကြတာပါတဲ့အိမ်မှာလေဒေါသကိုထွက်ပြနေကြတာအခုလည်းဒီတိုင်းပဲဦးဇင်းတို့ပြီးတော့မှသင်တန်းတက်ထားတဲ့ပုံကိုယ်တွေလောဘဆိုတာဘာလဲသိအောင်ဒေါသဆိုတာဘာလဲသိအောင်ပြပေးနေတာအဲ့ကြောင့်လောဘဒေါသမောဟများရင်လူကပင်ပန်းတယ်လို့သိရင်လောဘဒေါသမောဟရှိရမှာမနေပါနဲ့လောဘဒေါသမောဟကင်းဖြစ်တဲ့နိဗ္ဗာန်မှာနေပါလို့ပြောတယ်တခြားကြောင့်မဟုတ်ဘူးဒုက္ခများမှာဆိုအခုလည်းကြည့်လေသူများကြောင့်ဖြစ်တဲ့ဒေါသဆိုတာတကယ်ဆိုရင်ပေါ့နော်ဖြစ်เสียအကြောင်းကိုမရှိတာဒါပေမဲ့အခုကပြောင်းပြန်ဗျာကိုကြောင့်ဖြစ်တဲ့ဒေါသနေပြီးသူများကြောင့်ဖြစ်တဲ့ဒေါသများနေတာတနေ့လေးဘာကြီးစွတောင်းလာတဲ့မောတနာတော့တနာပါလေတချို့ပြောတာပေါ့နော်ဒီလိုမျိုးမကောင်းတာကိုကြုံတာဟာအတိတ်ကံကြောင့်လားတဲ့မေးတယ်ဗျာအတိတ်ကံသိတဲ့ပုံချမဲ့ဆိုရင်တဲ့ဒိဋ္ဌိတစ်မျိုးပဲတဲ့ဒိဋ္ဌိကဘောဘေကတပြင်ဧတုဒိဋ္ဌိဘောဘေဆိုတာအရင်ကကတလောက်ခတာဧတုအကြောင်းကိုဆွဲပြီးတော့ဒိဋ္ဌိအယူလွဲတာပိဿုပံမှာကြုံရတဲ့ပြဿနာအလုံးဒီအတိတ်ကြောင့်ကြီးတက်ပြောတယ်လန်ကူးတယ်ဗျာကကြည်ပြီးကူပေါ့ကတိုက်သွားတာကိုအတိတ်ကံပြောမလားရင်းနှီးတော့တယ်ဗျာရှာပူတော့နေတာအတိတ်ကံပြောမလားကိုအသုံးမချတာတွေအများရှိတယ်လို့ပတ်ဝန်းကျင်အဆင်မပြေတာအများရှိတယ်ဆိုပါစို့ဗျာဒီစကားသုံးစွာကြားဖို့မှာပေါ့နော်ဒါကသူများကြောင့်ဖြစ်တဲ့ဒေါသနဲ့ပတ်သက်သိအောင်ပြောပြဖို့ပါအဲ့ဒါအတိတ်ကြီးပဲပုံချတာမျိုးမလုပ်ပါနဲ့ပိဿုပံချင်းတွေလည်းနားလည်အောင်လုပ်ပါမြတ်စွာဘုရားဟောလာတဲ့ပရိจิစတဲ့တဲ့မှာဒီစကားသုံးစွာပါတယ်ဒီစကားမှာဒဇာအခါဒဇာကအလန်အခါကတကုံပေါ့ဒီအစွန်းပေါ့နော်လန်ထိပ်ဖြာအခါဆိုထိပ်ဖြာပဲပါလာပြန်လဲထိပ်ဖြာအလန်ထိပ်ဖြာဘာဖြစ်လို့ဒီတော့ကိုဘုရားကဟောတာလဲဆိုတော့ကိလေသာရှိတဲ့ပုဂ္ဂိုလ်ရဲ့စိုးရင်ကြောင့်ကြမှုတွေဘာကြောင့်ဖြစ်တယ်လဲကိလေသာကင်းရင်သို့မဟုတ်ကိလေသာကင်းသူကိုနှောင့်သားတဲ့ထက်ရင်စိုးရင်မှုကြောင့်ကြမှုဘယ်လိုကင်းတယ်လဲဆိုတာကိုပြပေးတာတရားမင်းဟာလေမဆလရွာသူကြီးဖြစ်ပြီးတော့သူမြတ်ရဲ့ကောင်းကျိုးတွေကိုလုပ်ပြီးတရားမင်းဖြစ်လာတာဘယ်သူမှသူ့ကိုသင်ပေးတာမဟုတ်ဘူးတွေးကြည့်တယ်လောကမှာမြင်ရတဲ့ပုဂ္ဂိုလ်တွေချမ်းသာတဲ့ပုဂ္ဂိုလ်အများရှိတာဒါကောင်းတာလုပ်လို့ပဲဖြစ်မှာအဲ့ဒါသူကောင်းတာလုပ်တယ်ဒါပေမဲ့အရင်ရွာတကြီးဟောင်းပေါ့နော်အဲ့ဒီရွာတကြီးဟောင်းကမတရားတာနဲ့ကြီးဝါးနေတာဖြစ်တဲ့အတွက်တရားတာလုပ်လိုက်ရင်သူ့မှာဝင်နဲလာတာပြောရမှာပေါ့နော်အဲ့ဒါနဲ့ဘယင်ကိုတိုင်တာပုံပြန်ဖို့လုံးနေပါတယ်အဲ့ဒါနဲ့ဖန်ခံရရတယ်ဗျာတည်တယ်ပေးခံရတယ်ဗျာဒါပေမဲ့အစကတည်းကအမှန်ကန်တဲ့အလုပ်ကိုလုပ်ခဲ့တာရဲ့မေတ္တာမပြတ်ခဲ့တာရဲ့ကသူ့ရဲ့ဘဝကိုပြောင်းလဲစေတာပဲဆင်းနဲ့နေခိုင်းတယ်ဆင်းကမနေဘူးအဲ့ဒီတရားမင်းအလောင်းကရောကောင်းတာတွေကိုလုပ်တဲ့ခါမှာအခုတည်တယ်ကိုပေးခံတာဒီအတိတ်ကမကောင်းတဲ့ကံကြောက်လားဆိုတော့မင်းမဟုတ်ပါဘူးဗျာပတ်ဝန်းကျင်မကောင်းတဲ့ပုံကိုနဲ့တွေးရင်မကောင်းတဲ့ပုံကကောင်းတာမတွေးဘူးအဘိဇာသူများပစ္စည်းကိုအချောင်းလုပ်ချင်တာရဲ့ပြီးတော့လာမယ်ပြပါတာသူများဘယ်လိုနှိမ့်ဆက်ရမလဲဆိုတာစဉ်းစားနေတာရဲ့အဲ့ဒီပုံကိုနဲ့တော့တွေးပြီးဆိုရင်ဘလောက်ပဲကံကောင်းတဲ့ပုံကိုဖြစ်နေပါစေဒုက္ခရောက်တတ်တယ်ဥပမာပြောမယ်ဆိုရင်ဖျားလောင်းလို့ပေါ့ဖျားလောင်းတော့ကောင်းရတာဖျားလောင်းမရှိတာလေဘာဖြစ်လို့ဒီဝဲတာသူလမ်းနှောက်ချက်တာလေသူကမကျင်တတ်တာလေကိုကဘလောက်ပဲကျင်တတ်တယ်ပြောကိုကဘလောက်ပဲဒီစိတ်နေတယ်နေသူမကျင်တတ်ဘူးသူအမိကန်ကိုဆဲမှာပဲလေဆိုပါစို့ဗျာအရေးလေးအောက်မှာကိုကဝင်နေပြီးတော့ဒီစိတ်နေမယ်နောက်တစ်ယောက်ကကိုလိုပဲတရားထိုင်ပြီးတော့ဗြိစိတ်ကျင်တယ်ဒါပေမဲ့ तू ညှော်လင်းတယ်လို့ပြီးမလားဘူးကြားရဲ့စိတ်နာဒီတော့ပြီးလည်းမပြီးနိုင်ဘူးဘာလို့ညာလဲအဲ့လိုပြောတဲ့ကြားတဲ့ခါမှာကိုပြောခံပြီဆိုရင်မကောင်းတာလုပ်နေလို့ဆိုမဟုတ်ဘူးမကောင်းတဲ့ပန်းဝန်းကျင်ရှိနေလို့အခုလည်းတရားမင်းတရားဖြစ်လာတဲ့ခါမှာ तू အတူတာနဲ့အမြဲတမ်းစခင်းနေတစ်ခေါက်ပန်းစွာတခုပန်းပွင့်ပြီးဆိုရင်တရားမင်းကိုသွားပြီးတိုက်တယ်
တရားမျိုးမှာစစ်သူကြီး၄ယောက်ရှိတယ်စစ်သူကြီး၄ယောက်ကခေါင်းဆောင်တိုက်တဲ့ခါမှာလည်းပဲအဲ့ဒီစစ်သူကြီးအလံကိုကြည့်ပါဣဒနာတို့ဘုရုဏတို့ပါပါတယ်အဲ့ဒီမှာဘာဖြစ်လို့အလံကြည့်ခဏဆိုရင်ငါတို့ရဲ့ခေါင်းဆောင်ကရှေ့မှာသွားပြီးတော့အလံတိုင်းရှိနေသေးတယ်မကြသေးဘူးဆိုတဲ့အတွေ့အဝင်လာပြီဆိုရင်မကြောက်တော့ဘူးအဲ့ဒါတရားမင်းကိုအတူလာတိုက်နေတာတရားမင်းကန်ဆိုးလို့လားမဆိုင်ဘူးပတ်ဝန်းကျင်မကောင်းလို့မကောင်းတဲ့ပတ်ဝန်းကျင်မှာနေရင်ကောင်းတာကြိုက်တော့လုံးနေအဲ့မကောင်းတဲ့ကြိုးကိုခံရတယ်တကယ်တော့ကောင်းတဲ့အကြောင်းကြောင့်မကောင်းတဲ့ကြိုးခံတာမဟုတ်ဘူးကံဆိုတာလည်းထူးဆန်းတယ်ဗျလူဘဝမှာပြီးမဲ့ကံမျိုးပေါ့နော်ကုသိုလ်ကောင်းတဲ့ခုလူဘဝမှာပြီးမဲ့ဆိုရင်ဘာမှနောက်တမရနဲ့နော်သူများကြောင့်ဖြစ်တဲ့အကုသိုလ်ကိုရှင်းဖို့အတွက်ဒီဘဝမှာဒီဘဝဒါလူဘဝပေါ့နော်လူဘဝမှာကောင်းကျိုးတစ်ခုပေးဖို့ဆိုရင်ကာလတန်ပတ်တည်တယ်ကာလတန်ပတ်တည်ဖြစ်ကောင်းတဲ့ကြုံရတယ်တကယ်လို့ဖြစ်ဖြစ်နဲ့ကြုံတဲ့အခါမှာဘလောက်ပဲလူဖြစ်လာကြည်တဲ့လူမိုက်တွေမကောင်းတဲ့လူတွေရဲ့ကြံကိုအဲ့ဒီလူခံရတာပဲတဲ့လူဘဝမှာပြောတာနော်အထူးအဖြင့်တောင်ကျွန်းပေါ့ဗျာနောက်ကျွန်းမပါဘူးနောက်ကျွန်းမပါဘူးရှေ့ကျွန်းမပါဘူးဒါကြောင့်မို့တောင်ကျွန်းမှာကာလတန်ပတ်တည်ဖြစ်ကောင်းရတယ်ကာလဝိပတ္တိဖြစ်ပြကာလဝိပတ္တိဖြစ်ပြအဲ့ဒီဖြစ်ပြမှာကြတော့မကောင်းတဲ့လူတွေပိုကြည့်သွားတယ်ကာလတန်ပတ်တည်မှာကြတော့ဖြစ်ကောင်းရင်ကောင်းတဲ့လူကပိုကြည့်သွားတယ်ဒါပေမဲ့လူတွေကလေအခုလိုမျိုးပေါ့နော်ကုသိုလ်ကံလေးကိုနည်းနည်းပါးပါးသိထားတာရယ်ပြီးတော့အတိတ်ကကုသိုလ်ကံရှိတယ်ဆိုတာကိုတွေးမိတာရယ်ကဖြစ်ပြနဲ့တော့တွေးတဲ့အခါမှာလူကောင်းတွေကဘာဖြစ်လို့ဆင်းရဲတာလဲအဲ့ဒီလူကောင်းတွေကလူဆိုးတွေကိုလက်ခံထားလို့လူဆိုးတွေကိုလက်ခံထားရင်မကောင်းတဲ့ကံအကျိုးပေးနေမှာပဲဒါခင်းနေဆိုင်တယ်ဥပတိတရား၄ပါးဆိုမကြဘူးလားအဲ့ကြောင့်ရံကာရောအတွေ့မမှားစေနဲ့အခုလိုမျိုးကြုံပြီးဆိုရင်နည်းနည်းပါးပါးတွေးရတယ်ဖြစ်ပြတဲ့ကြုံတော့ဗျာသူများကြောင့်အကုသို့ဖြစ်မှာပေါ့ဒါပေမဲ့အဲ့အကုသို့ဖြစ်တဲ့အခါမှာအကြာကြီးမသိမ့်ပါနဲ့လူရောမတွေကလူရောမလမ်းနဲ့သွားမှမှန်ပေမဲ့သူတို့ကောင်းတွေကလူရောမလမ်းတော်ကိုလိုက်သွားတာတော့မဖြစ်စေရဘူးဒါသူများကြောင့်ဖြစ်တဲ့ဒေါသကိုပြောတာပါနော်အဲ့တော့ကြောင့်မကောင်းတာကြုံတိုင်းကိုယ်ကံကြီးပဲမပြောနဲ့ကိုနေတဲ့ပတ်ဝန်းကျင်နဲ့ဆိုင်တယ်မြန်မာနိုင်ငံသားမှန်ပေမဲ့နိုင်ငံခြားမှာနေတာကြာပြီးတော့နိုင်ငံခြားသားခံယူသွားတဲ့လူတွေဘာဖြစ်လို့မြန်မာနိုင်ငံကမကောင်းတဲ့ကြိုးသူတို့မခံရတာလဲနေရာကောင်းသွားလို့ဟုတ်ပြီနော်ဖြစ်ကောင်းတဲ့ကြုံနေတဲ့နိုင်ငံပြောင်းရင်ကောင်းတဲ့အကျိုးကိုရတာပါပဲဒါလူဘဝမှာပြောတာအဲဆိုရှင်မြတ်ရေကောင်းတဲ့အကြောင်းကိုကောင်းတဲ့အကျိုးပေးတယ်ဆိုတာမဟုတ်ဘူးလားဟုတ်တာပေါ့သူကစောင့်ကြည့်ရတာလေဖြစ်ပြင်းမှာကောင်းတဲ့ပုံကိုယ်ကြီးပွားတာများရင်မကောင်းတဲ့ပုံကိုယ်တွေကအိတ်တာများလာတယ်ကိုဖြစ်စီမှာတတ်ပြမှာအဲ့ဒါကြောင့်ကောင်းတဲ့ပုံကိုယ်တွေဘလောက်ပဲကောင်းနေနေကောင်းတဲ့ကြိုးကမပေးနိုင်ဘူးစောင့်နေရတာနော်အဲ့ကြောင့်သူများကြောင့်ဒေါသအဖြစ်မခံပါနဲ့ဗျာကိုကြောင့်ဒေါသဖြစ်တာတော့ဖြေလို့ရပါတယ်သူများကြောင့်ဒေါသဖြစ်တာဖြေရခက်ပါတယ်ဆိုပါစို့စလို့တက်လျှောက်သွားရင်ခလုတ်တိုက်တယ်လေတုံးတိုက်တယ်နားတော့ဟာနားခွာလေအဲ့အိတ်ကြောက်တုံးလေဒေါသဖြေပြီးတော့တက်တက်လုံးဆွဲမနေဘူးအဲ့ဆိုကိုကိုဖြစ်တာလေဒီနေ့ဝကန်ကြောက်ွယ်တယ်အုံးဆိုကြောင့်ဟာတော့ဒေါသဖြစ်တယ်အဲ့ကိုကြောက်ဖြစ်တော့ခွင်းတော့လွယ်တယ်သူများကြောင့်ဖြစ်ရင်ခွင်းတော့ခက်တယ်အဲ့ကြောင့်ဒေါသဖြစ်တဲ့ထဲမှာပေါ့နော်ဒေါသမှုစိတ်နှစ်ပါးသည်ကိုကြောင့်ဖြစ်တဲ့ဒေါသရဲ့သူများကြောင့်ဖြစ်တဲ့ဒေါသရဲ့နေတဲ့နေတိုင်းစဉ်းစားကြည့်ပေါ့ဗျာဘုသူကြောင့်မကြည့်မနှက်ဖြစ်နေရတာလေကိုကိုပြန်မေးကြည့်ပေါ့နော်အကောင်ဆုံးတော့ဗျာခန္ဓာရတဲ့ဘဝမှာနေကအကောင်ဆုံးပါပဲခန္ဓာရတဲ့ဘဝတွေကအောင်းလို့ဆိုထုံးစံမရှိပါဘူးအနည်းဆုံးခန္ဓာရဲ့ဒုက္ခတော့ကြောင်းရတာပေါ့နားရခြင်းနဲ့ကြိုက်တဲ့ခက်တဲ့ကြုံပြီးဆိုဒေါသဖြစ်ရပြီလေတရားခံတဲ့ခါမှလည်းတင်းမယ်သမာဓိမဲ့လို့ဒေါသဖြစ်ရတာနဲ့နားရခြင်းနဲ့ကြိုက်တာခက်တာကြုံလို့ဒေါသဖြစ်ရတာနဲ့အဓိကတော့ခန္ဓာရဲ့အဖြစ်ပါပဲနော်ဟုတ်ပြီဒေါသနှစ်ပါးရမယ်နော်ကိုကြောင့်ဖြစ်တဲ့ဒေါသရဲ့သူများကြောင့်ဖြစ်တဲ့ဒေါသရဲ့လူတွေအတွေ့အထဲမှာပေါ့နော်ဒေါသလို့ပြောရင်ဆဲဆူကြမ်းတမ်းတာကိုပဲဒေါသထင်တယ်ရိုက်နှက်တာပဲဒေါသထင်တယ်တကယ်ကဘဝထဲမှာရှိနေတဲ့အရာတွေလည်းပဲဒေါသဖြစ်နေနိုင်တယ်ဆိုတာကိုသိဖို့နော်
ဒေါသမှာခြေရကြပါတယ်ဒေါသခြေရ2မျိုးရှိတယ်ပြည့်လွယ်တဲ့နေရာမှာနင်းမိတဲ့ခြေရရဲ့ဖြည့်လို့မပြည့်တဲ့နေရာမှာနင်းမိတဲ့ခြေရရဲ့ဆိုတာ2မျိုးရှိပါတယ်လူတွေကလေကောင်းတဲ့ကုသိုလ်လုပ်ပြီးရင်စိတ်ထဲမှာစွဲမနေဘူးတဲ့တောင်မှာနင်းမိတဲ့ခြေရလို့ရေတက်ရင်ပျောက်သွားကြာတော့မေ့သွားအဲ့လိုမဖြစ်စေရဘူးအကုသိုလ်ဆိုရင်တော့တဲ့တောင်မှာနင်းတဲ့ခြေရလို့ဖြစ်စေရတယ်ကုသိုလ်လို့ရင်ပျောက်သွားဘူးခက်တာကကုသိုလ်ကြတော့တဲ့တောင်မှာနင်းတယ်လို့အကုသိုလ်ကြတော့ကြောက်ချမှာနင်းတယ်လို့ဖြစ်နေတတ်တယ်အခုကြည့်ဒေါသရဲ့ခြေရလေးခြံခဲ့တယ်ဗျဒေါသလေးမကျင်တဲ့စိတ်ကဘာတွေဆက်ပေးမလဲဆိုကြည့်အောင်ဒီဘောကစိုးရင်ပူပန်မှုစိုးရင်ပူပန်မှုစိုးရင်လည်းပူပန်ရှိကြတယ်အဲ့ဒါဒေါသလည်းမထင်ဘူးဟာမနေ့ကဆင်မပြေးလာမသိဘူးမနေ့ကဆင်ပြေဘယ်လိုလုပ်မလဲကောင်းတဲ့စိတ်မရှိတော့ဘူးကောင်းတဲ့စိတ်ဝင်လာတာမနေ့ကဆင်ပြေတာမပြေတာမနေ့ကမှသိမှာလေဘာဖြစ်လို့တွေးကြောက်နေရလဲဘာသာဆင်ကိုပြေးလာမသိဘူးဆင်ပြေလို့ပြီးဆိုရင်ဦးစံမလို့တော့ဘူးလေဥပမာဆိုပါဆိုခေကြောင်းသွားပို့တယ်မိဘတွေလို့ပေါ့ကြောင်းသွားပို့လိုက်တယ်ပြဿနာများတဲ့နေလားမသိဘူးပို့ပြီးမှတော့စိတ်ချလက်ချတာနေလားကြောင်းနေပြီလေအဲ့လိုမဟုတ်ဘဲနဲ့ကြောင်းရောက်နေတဲ့သားမင်းမဆိုင်လားမသိကိုယ်အိမ်မှာနေပြီးတော့တောကရေအများကြီးနဲ့ဟိုကတော့အစင်ကိုပြေးလို့တောကဆိုတာငွေရမရမဟုတ်ဘူးဗျဒါတောကဆိုတာဒေါသရဲ့ခြေရပဲလူတွေမှာဆွေးနေတဲ့ပူပင်တတ်တယ်ပေါ့ fear and worry ဆိုတာလူတွေကကြောက်နေတယ်ပြီးတော့ဆွေးနေတယ်ဆိုပါစို့ဗျအလုံးနောက်ကြတာဆွေးနေဘာဖြစ်လို့လဲအလုံးပြုတ်မှဆိုလို့ပြပြုတ်ခံမှဆိုလို့ဆွေးနေတာအဲ့ဆွေးမှုအလုံးဒီဒေါသပါပဲရှင်မစိုးရင်လို့ရမလားမစိုးရင်လည်းပြောတာမဟုတ်ဘူးဒါပေမဲ့မတူတဲ့ချက်ကိုနားလည်ဖို့လိုတယ်စိုးရင်စရာမလိုဘူးဒါပေမဲ့ပြီးတော့စိုက်ပါဦးဇင်းတင်တဲ့ပြောပါတယ်ဦးဇင်းဆရာပြောခဲ့ဘူးတဲ့စကားပေါ့နော်ဦးဇင်းတို့ကအင်္ဂလိပ်စာကိုသင်တဲ့ခါမှာရေးပြီးဆိုရင် grammar ကိုသိယူဆိုင်တာပဲဒါဗမာရဲ့ထုံးစံစာရေးပြီးဆိုရင် grammar ရေးကြည့်တယ်ဒါပေမဲ့ကိုကဝါသနာရှင်းဆိုရင် grammar ရေးမကြည့်မဆိုလို့ကို grammar မှားလည်းပဲနားလည်ပေးလို့ရတယ်ဝါသနာရှင်းကိုနားလည်ပေးလို့ရတယ်ပညာရှင်နားလည်ပေးလို့မရဘူးဒါပေမဲ့ကိုကဝါသနာနဲ့သွားသင်တဲ့ခါမှာရေးဘူးမှားဆိုလို့အဲ့ဒါဆရာလာကြည့်တယ်မစ္စတာယူဘာဖြစ်လို့စာရေးမရေးနိုင်သေးတာလဲဆိုတော့ grammar မှားဆိုလို့တဲ့ဦးဇင်းပြောလိုက်တော့သူကပြန်ပြောတယ်ဗျ Don't worry about grammar နဲ့ပတ်သက်ပြီးစိုးရိမ်မနေနဲ့ပူပန်မနေနဲ့အဲ့ဒါပြန်ပြောသေးတယ် but that doesn't mean no worry ဒီမဆိုင်နဲ့ပြောတာတော့မဟုတ်ဘူးစိုးရင်စရာမလိုဘူးစိုးရင်တာလူတယောက်ကအမှန်ကိုပြင်ပေးလို့မရတယ်လို့မကောင်းတဲ့အရာကြုံပြီးရင်ဖြစ်ပြလို့မရနိုင်ဘူးလက်ခံလိုက်စိုးရင်စရာမလိုဘူး accept လက်ခံပြရတယ်ဒါပေမဲ့မရဘူးနော်လူတွေကနေညာစိုးရင်နေကြတယ်အခုလည်းစိုးရင်နေကြပြီဘယ်တော့လဲအစားတွေကနေတော့နှက်ပြမှနေခဲ့ရင်ဒီပြဿနာကြုံမှာမဟုတ်ဘူးအစားကလေးကနေပြီးတော့သူများနိုင်ငံမှာနေခဲ့ရင်ဒီပြဿနာကြုံမှာမဟုတ်ဘူးကြုံတာကိုလက်ခံလိုက်ဒါပေမဲ့ဖြေရှင်းတဲ့နည်းကိုတော့စဉ်းစားတာစိုးရင်စရာမလိုဆိုအဲ့ဒီလိုမရဘူးဂီးဆိုင်ဖို့ပြောတာလေခဲရလောက်ရတယ်ဂီးဆိုင်ရတယ်အဲလိုမစိုးရင်ပါနဲ့ဂီးတော့ဆိုင်ပါစိုးရင်လို့ဘာမှထူးမလားလို့စိုးရင်မို့နဲ့ဘယ်အရာကိုမှဖြေဖြောက်လို့ဖြေရှင်းလို့မရဘူးအဲကြောင့်မို့မစိုးရင်ပါနဲ့ပြီးတော့စိုက်ပါစိုးရင်မို့အလုံးဒီဒေါသရဲ့ခြေရပဲအဲကြောင့်မို့ညဆိုရင်အဲ့လိုမပြောတာတခြားကြောင့်မို့စိုးရင်နေလို့ပြီးတော့ပူပန်နေလို့ဟုတ်ပြီနော်နောက်ထပ်နံပါတ်2 grade ဒီဝငိုတာဘာဖြစ်လို့ငိုတာလဲသိကြည့်လူတိုင်းမှာမိသားစုဆိုရှိပါတယ်မိသားစုမရှိတဲ့လူဆိုမရှိပါဘူးဘယ်သူအဖေမမသိတဲ့လူတော့ရှိကောင်းရှိမှာပေါ့နော်ဘယ်သူအမေမမသိတဲ့လူရှိကောင်းရှိမှာပေါ့ဘယ်လိုပဲဖြစ်ဖြစ်ပန်းဝန်းကျင်နဲ့နေတာဖြစ်တဲ့အတွက်တငယ်ချင်းဆိုတာဖြစ်လာရင်အဲ့ဒီတငယ်ချင်းမှာအသက်တွေရှိတယ်အသက်ဆိုတာနေရနဲ့သွားတာလေကံကွန်ရဲ့အသက်ရမှာပဲသိသွားခဲ့ပါပြီတဲ့ဟိုကြတယ်အစင်မပြေဘူးတဲ့ဟိုကြတယ်အဲ့ဒါဘာကြောင့်လဲမေးကြည့်ပေါ့
Chinelo Mura Mobu, Chinelo Mura, to the Sondway, Babil, go up, do Shin is agenda. The daughter of Lemacanabo, Mo Shim now. Did I make a semi beetle, More, a true object, yea, you were out with the mirror. Yea, in a patient of Yadaya, Logama Michigo. The music they gone there. Kada, $8 pillars and dollar Apu Obia, the Cameo Chadlo, no? A bully be like that. Bugaza. You put the book, talk up here on one people. Have you met the Abua de Allah Hilavism, Yaro, we be alive. Yeah, you try to do one. When I Abu had. Did I may talk up here the book of the young who do you say? 2 years never should have come your life. Chad book along Abu had. Mitanala, ate an eye like that so then Yama put a job. Madonna Garamobo. Yeah, go to the one I'm holding. That can am. Who you like pretty well? More Clearly, let the lamb to Lugina Mia Muda, Babylon. Lugina Miado. Doesn't be bad regard your Muda. Muda Jum she was to our piano or Hawaii. Uraga Zamani. Paga Utilo Tiwara, no? And a piano, Malade. Maybe in near Tomingo, the other bow. Yanni Janye, Midazu Alona, I mean a wobo. You may a wola body. One agent take my body. Saulare all is even. Yanijaro, Timon the Timber Dingo, long be sure. They all Mamu Yabu accept Lecantado. No, what bit of morale, ora the jammy. Do you send a made You go ye. Aloniado, yan, allow me sure. Oh, Yandula Mission and do I. A papilo rom yan. Give me a woman mura. How about ya, Chodava? Ah, Tadi Rama Muzuna, Tazo Jime. Elubio. How babu, the cake with Tita de Tadia Babe. That's a bunch of Mura lay, Mira, order. Oka, pretty one. Show me a bono, Mura. I feel Mura leso. Mangolo to Shinamam Hobo. Pero, more dream moon and Yawillow, Miyabu, I could look at the Bogo, to the good look at. Luna Canada Mulo. See you and see my way, 2 years the dollar lead. I'm happy a mambo, and she plug on. I'm a Boma Bima. Do they will take Mujarabe? Take Murabe. All of them so. Indian Nangaman, don't want. Indian Nangani. Come taboo. Along them was saying this year, we got Kobabo. So, Chachin, the Jan a imacam your mabono. Do what they visit tonight, Aduba Charlie. King and Micamato Charlie. That's what we're getting. I'm a bone yonder. Hey, we got about David, this even, Babylon. You might be the money. Now, Jan, they don't be. Looking money on Dudoka Jonah, who you might be dormant, but Dogama Jonah no one dollar, 2 days, 1 dollar more, 2 Sanzame, a joke drill. 1 dollar. How do I more than only? I look at a Babylon. Pretty one, would you move that hour? Talk up yourself slowly. I go for Mariani, who do I go to Didari, a pay entirely. Other baby, Benjamin. To me, the Benjamin, boom in a good David Benjamin. A Sangriani could not chill as we. A pay Majalan dinner and beat her. They got a book of the other, who drew the palm to Shemla. Luria handed up there. I'm moving at Yetana. Then boom lay, she need out. Who are the Majava, the bad boy. The show of Yawdi, Mula, no so key. A more of a Roma Mia would do that she needed the Roma Mia. A more take on the Juzara. No, they didn't more than Mutin and Mutadabo. And they made a Budilla with Jam Muruyadi. I mean, Murama Chinim, Hobble. A pair Jama Molo, Tomoho, those right lonely than Molo, who were Dokayadomas and Moroma. On a lonely Arabia, Banguza Lulebia. A good pretty one, chicken movie, all and go Jadengo, Mure, Papilo Murale, Matina Lupo. How we not Dale, Dola Beno, Pido, never do, maybe do, Pido, Doka. Tokazura, who senior. Who senior. Nibuda Dware, Nidabura. Ah, Nibuda Dagua, Kanago, Budo, Magina de say,
ပေါ်တာဒီတိုင်းပဲဘယ်နေရာသွားဘာလုပ်လို့ကောင်းစီတဲ့ပုဂ္ဂိုလ်လည်းဒီတိုင်းပဲနေရာမရရင်ခန္ဓာကိုယ်ညောင်းလို့ဆိုပြီးတော့ဒေါသဖြစ်တာဒါကြတော့ဒုက္ခကိုဆင်းရဲလို့ဒေါသဖြစ်တာတဲ့ပြီးတော့လာမယ်နံပါတ်4ဒေါမနတသူကြတော့စိတ်ဆင်းရဲတယ်စိတ်ဆင်းရဲတယ်ဘာလို့ဆင်မပြေဘူးဘာလို့ဆင်မပြေဘယ်သူနဲ့တွေ့တယ်မကောင်းကြာတော့ဘာပဲစိတ်ကလေကြာလာတာဒါကို stress ခေါ်တယ်တော့ကလည်းပဲကောင်းတဲ့စိတ်ကိုဖိအားပေးပါတယ်ပရိယောကငိုကြွမှုလည်းပဲကောင်းတဲ့စိတ်ကိုဖိအားပေးပါတယ်ဒုက္ခကိုဆင်းရဲတာလည်းပဲလူတယောက်ကိုဖိအားပေးပါတယ်ဒေါမနတစိတ်ဆင်းရဲတာလည်းလူတယောက်ကိုဖိအားပေးပါတယ်နောက်ဆုံးတစ်ခုကြံတယ်နံပါတ်5ဥပါယာတာအစိုးဆုံးတောကပရိဒေဝထက်ပိုလွန်ပြီးတော့ရှိုက်ကြီးတင်ရင်အာရပါရငိုကြွတာဒါကြောင့်ဥစဉ်ဘာသာပြန်တော့ခဲ့တယ်ဟိုဘာသာပြန်တော့ရှေးပေါ့နော်တောကပရိဒေဝတွေထက်ပိုလွန်ခဲ့ပြီးတော့အာရပါရရှိုက်ကြီးတင်ရင်ငိုကြွတာကြည့်အောင်တောကရဲ့ပရိဒေဝဒုက္ခဒုက္ခတာလေးက stress ဖိအားဥပါဒက depression စိတ်ကြယောဂဖြစ်တာသူကြောင့်ဘာဖြစ်လို့စိတ်ကြယောဂဖြစ်တာဆိုရင်တောကကိုလက်ခံတာများရင်စိုးရိမ်တာများရင်ဥပ္ပန္နများရင်လွန်မြောက်မှုမရှိတော့ဘူးငိုကြွေးကြီးလွန်မြောက်မှုရှိဘူးကိုဆင်းရဲတာကိုဖြေဖြဖို့မစင်စားသေးသေး၍နေတဲ့သွားရင်နေပူမှာပေါ့ထိဆောင်သွားလေမိုးရွာရင်မိုးစုံမှာပေါ့ထိဆောင်သွားလေအဲ့ဒီပြဿနာဖြေရှင်းမှုမစင်စားပဲနဲ့ကိုဆင်းရဲတာပဲတွေးနေမယ်ဆိုရင်ကြာရင်ခံနိုင်မရှိတော့ဘူးဥပါယတာပြီးတော့ဒေါမနတာစိတ်ဆင်းရဲတယ်ဘာကြောင့်စိတ်ဆင်းရဲတာလဲဒီစိတ်ဆင်းရဲမှုငါဖြေဖြောက်လို့မရဘူးလားမတွေးသေးသေး၍ကြာရင်ဘာဖြစ်လာလဲဥပါယတာလောက်လာအဲ့ဒါဆိုရင်လူတယောက်ကဥပါယတာဖြစ်လို့ဆိုရင် suicide လုပ်တယ်များsuicide လုပ်တာများတယ်ကိုယ့်ကိုယ်တတ်တယ်လောကကြီးအကောင်းမမြင်တော့လောကကြီးအပျော်စရာလို့လည်းမထင်တော့ဘာဖြစ်လို့ကြည့်လိုက်လေစိုးရင်စရာပူရင်စရာငိုကြွေးစရာကိုယ်ဆင်းရဲစရာစိတ်ဆင်းရဲစရာပဲဖြစ်နေတာဟိုအဲ့ဒါဘာဖြစ်လဲသေအေးတာပဲလို့တွေးတာအဲ့ဒီသေရင်အေးတာပဲလို့တွေးတဲ့ပုဂ္ဂိုလ်ပျော်စရာပေးကြည့်တကယ်တော့ तू ပျော်တဲ့ဟာပေါ့နော် तू ဖြစ်ချင်တာကိုဖြစ်ခွင့်ပေးကြည့်ပြန်ပြောသွားတယ်အမေဖြစ်ခွင့်မရလိုက်ဘူး suicide သေသွားတယ်ဘဝတစ်ခုရတာလွယ်တဲ့ကိစ္စမဟုတ်ဘူးအထူးအပြင်မနောတတဘာဝတုံးတော့ပေါ့လူဘဝရဖို့ခင်းပါတယ်လူတွေကတော့ပေါ့နော်ပြောကြတာပေါ့ဒီမှာပြန်အတ္တစင်သူပြန်အတ္တစင်အခုထိဖို့လွယ်လိမ့်မယ်လူဖြစ်ဖို့မလွယ်ဘူးကိုယ်လူဖြစ်တဲ့အခါမှာဒီစကားနားလည်ဖို့တော်တော်ခက်ပါတယ်မယုံရင်အပယ်ကျသွားတဲ့ကြက်တကောင်ပဲကြက်ကြောက်မြင်ဘူးမှာပေါ့နော်ဒီမှာကြားတဲ့ပုံကိုခဏထားလိုက်အောင်ဒီမှာအချိန်တိုင်းကိုဆင်းရဲစစ်ဆင်းရဲနေတာဖြစ်တဲ့အတွက်အကုသို့ထပ်ဆက်တဲ့အတွက်လို့ဆက်နှမ်းမရှိအောင်ကြက်ပဲကြည့်လိုက်ဦးဇင်းတို့ဒီကြောင့်မှလည်းကြက်နေရှိတယ်ဗျစာကလေးတွေလည်းရှိတယ်မနေ့တိုင်းစာကျွေးတယ်ညနေတိုင်းအစာကျွေးတယ်ဒါပေမဲ့မိုးကြီးနေတာမို့လို့အခုတလောတော့မကျွေးဖြစ်ဘူးသူတို့လည်းတော့မျောနေမှာသူတို့သိတယ်သူကကျက်ဆိုတဲ့သရဝကိုအစာကျွေးလိုက်ပါပြီတဲ့ဦးဇင်းတို့ဆံမုံလေးချပေးတယ်ကျက်ကရဲပြီးမှစားတာဆံမုံလေးရဲလိုက်တာပဲဒါပေမဲ့အဲ့ဆံကိုဝအောင်စားတယ်ပြောမောအောင်စားတယ်ပြောသူရဲ့ဝါဒနာအရာနေကြီးမှလေရက်ပြီးတော့အကောင်လေးတွေရှာစားတယ်သူရဲ့အစာအိမ်ခေါ်မှာပေါ့နော်ကြက်မှလည်းဆိုင်ရှိတာအဲ့ဒီအစာအိမ်တစ်ခုပြည့်ဖို့အတွက်ပြည့်စိတ်ပဲကောင်းလို့မေ့ကြည့်လူဝါမတောင်မှလေပါဏာတိပါဒသူများတဲ့ကိုတိုက်ရင်အပြည့်ကြီးပြီးတော့အပယ်ကြာတတ်တယ်ဆိုတာကိုသိထားတာပဲတကောင်တတ်တာမှဒီတော့ဆိုရင်ကြက်ဘွားကြည့်လိုက်အကောင်ပေါင်းများစွာတတ်တယ်တရထက်မဟုတ်တက်တော့ဒါကြောင့်သူတို့ရဲ့အသက်ရှင်ခြင်းဟာအကုသိုလ်ကိုမြတ်အောင်မွေးတာနဲ့တူတယ်အဲ့ဒါကြောင့်သူတို့ကလွန်လန်းရဖို့မလွယ်ဘူးလူဖြစ်ရခဲ့တဲ့ဆိုတာဒါကိုပြောတာရှင်ကြည့်မှသိတာကြိုက်တဲ့ကောင်ကြည့်လိုက်တိရစ္ဆာန်တွေကိုကောင်းရကောင်းကြောင်းနဲ့ရှင်သန်တဲ့ကောင်ကသိရှားတယ်ဘာဖြစ်လို့လဲသူတို့ရဲ့ဘဝပေးခြင်းတွေကိုကဒုစရိုက်ကိုကျွလွန်ဖို့ဖြစ်နေတာဒုစရိုက်ကျွလွန်တဲ့အပယ်ကြလေဒုစရိုက်ကျွလွန်တဲ့အပယ်ကြလေဘယ်တော့လွတ်မှာလဲကံကောင်းလို့လူပြလာတာအများလေလူတွေကမလေးလူဖြစ်ကရခဲ့တဲ့သားပြောတာလူတွေမွေးလိုက်တာနဲမှမနဲတာကိုပြောတယ်လူတွေလေငါသိတယ်လို့ပေါ့နော်တနေ့မှာတပန်းပဲသိတနေ့ခံပါလေ
ငါးတွေကိုနေတိုင်းလူတွေစလို့တတ်နေတာတကဘာလုံးတတ်တာကိုကြည့်လိုက်လို့လုပ်မယ်တရက်ရှိတဲ့ကဘာမှာနွားတတ်တာတနေ့တည်း2 သန်းသိတယ်အဲ့ဘယ်လိုလုပ်မလဲနေတဲ့လူတွေစားနေတာလေလူတွေစားနေတဲ့သူတို့ကသိနေကြည့်လေအဲ့လိုသိကြီးသိလို့သိပုံသိနည်းနဲ့သာတရားမယ်လူတွေကြက်မှာမဟုတ်ဘူးလူဖြစ်လာတယ်လို့30ဘုံနေတော့လာပေါင်းလို့သာလူတစ်မျိုးတည်းဖြစ်တာဒါပေမဲ့အဲ့30ဘုံကလူတွေရောဘာရောအကုန်အောက်ကိုဆင်းသွားတာဒါကြောင့်ကို6ဘုံဆိုနေတာမှာမဟုတ်တာလူဖြစ်ရခဲ့တဲ့ဘဝမှာပေါ့နော်အတိကိုယူပါတောကကိုမမွေးပါနဲ့ဒေါသကိုလည်းမမွေးပါနဲ့ကိုယ်လည်းဆင်းရဲမခံပါနဲ့စိတ်လည်းဆင်းရဲမခံပါနဲ့ရှင်းလို့ရပါတယ်ဒါကြောင့်မို့ပုံမတွေးနဲ့ကြိုမတွေးနဲ့ဗုဒ္ဓကလေပေစုပ္ပန်နေနာရပေမိလက်ရှိရှင်သန်တဲ့အချိန်မှာအကောင်းဆုံးကြိုးစားပြီးနေပါဘယ်နဲ့ဗျာမနေ့ဖန်ဆိုရောက်မှမရောက်သေးဘူးနဲ့ဘာဖြစ်လို့မနေ့ဖန်တွေ့ဘူးနေရတာလဲဘာပညာမတတ်မှဘူးနေတယ်ဘာဘူးအောင်မှာတော့အခုသင်ပေးနေတတ်ပြီလေသင်ကြီးစိတ်ပေါအောင်လုပ်လေသူတချို့ရှိသေးတယ်ငါသာမိမ့်မှမရသေးလို့ဩဒုက္ခပါပဲဘာမှမဟုတ်တာနဲ့သွားမတွေးနဲ့နော်အဲ့ဒါကြောင့်လက်ရှိကြုံတွေ့နေတဲ့ပြဿနာကိုဖြေရှင်းနိုင်အောင်ကြိုးစားပါပြီးတော့အဲ့လိုဖြေရှင်းပြီးတဲ့အခါမှာနောက်ထပ်ပြဿနာမဖြစ်အောင်ကြိုးစားပြီးနေထိုင်ပါတော့ကဆိုတာရှာလုံးတွေ့ပါမြေရည်တစ်ဆက်ထွက်ဖို့ကလုံးဝမဖြစ်နိုင်ဘူးဘာလို့ကိုယ်စင်းရမှာလဲဘာလို့စိတ်ဆင်းရမှာလဲကိုယ်စင်းစိတ်ဆင်းမရှိတဲ့ပုံတွေကဘာဖြစ်လို့စိတ်ကြယောဂဖြစ်မှာလဲဘာဖြစ်လို့စိတ်တက်ကြတာလဲဖြစ်ချင်တာများတယ်ဖြစ်စေချင်တာများဆိုတော့အဖေတွေနေမကောင်းဘူးနေကောင်းစေချင်တယ်အဖေသေးတော့ငါဘွားဘွားတိုင်းအဖေသေးနေတာပဲအဲ့တော့သိခိုင်ရင်အခုလောက်တော့နာမှာမဟုတ်ဘူးဒီဘွားတစ်ခုပဲဘွားလို့ထင်တာဒါကြောင့်မို့သူများကြောက်လည်းပဲတော့ကအဖြစ်မခံပါနဲ့သူများကြောက်လည်းပဲမျက်ရည်မကြပါသူများကြောက်လည်းပဲကိုစင်းတာမဖြစ်ပါစေနဲ့သူများကြောက်လည်းပဲစိတ်မစင်းပါနဲ့ကိုကြောက်လည်းပဲတူတူပဲကိုတွဲပြီးမစိုးရင်ပါနဲ့တနေ့မှ3 နှစ်တည်းစားတာတဘွားစာပေါင်းပြီးစားတာမဟုတ်ဘူးအဲ့3 နှစ်စာအတွက်ပဲကောင်းမွန်ရှားပြီးတော့အေးစစ်အိတ်သွားပါမနေ့ဖက်လင်းလိုက်ရင်သူနဲ့ခက်တယ်သူမိန်နေတာပေါ့ကောင်းတဲ့စိတ်နဲ့အိမ်ရင်ကောင်းတဲ့ဘဝကြုံမှာပဲလေရှင်ပြရဲ့ဒီလောက်ကောင်းတာလုံးနေတာတောင်မှမကောင်းတာကြုံနေပါတယ်မကြပါဘူးဗျနေဝင်ရင်လာထွက်မှာပဲလာပြောက်ဘလို့ပဲပြောက်15 ရက်လောက်တော့စောင်းအောင်ပါလေလာပြည့်တဲ့နေ့တစ်နေ့ကိုတကယ့်ကိုပြည့်စုံတဲ့နေ့တစ်နေ့ကိုပိုင်ဆိုင်ခြင်းနဲ့ဆိုရင်15 ရက်စောင်းပါတဘာဝရရှိနေတာကိုစောင့်တာတော့15 ရက်ကြာသေးတာပဲကိုလုံးမပေးမယ်ကံဆိုတော့15 ရက်မကစောင့်ကြပါဘာဖြစ်လို့စိတ်မရှိတာလဲလက်ခံနိုင်ပါနော်အဲကြောင့်ဒေါသချီရ5 ခုရှိပါလေတောကပိတောဒုက္ခဒုမနတာဥပါယတာဘတ်တော့မှဥပါဒအဖြစ်မခံနဲ့စိတ်ဓာတ်အကြမခံနဲ့တကယ်စဉ်းစားကြည့်စိတ်ဆင်းရဲကြောင်းလည်းမရှိဘူးအခုစတဲ့ကြောင်းစောင့်နေတယ်အစားဆိုဘာမှဖြစ်ဘူးဒီကြောင်းမြေးသိတဲ့ရတယ်လေတိုင်းပုံလွင့်နေတဲ့နေရာမျိုးမြေဖို့ရတယ်ကြောင်းဆောင်းရတယ်အခုတော်တော်လေးပြေးစုံနေပြောအောင်ပါပေါ့နော်လူတိုင်းမှာတော့ကရှိမှာပဲရှိလို့မမွေးနဲ့လေမမွေးဘူးဘောင်းတော့မထည့်ဘူးအခုဆိုပါစိုးစင်တို့ကြောင်းမှာဥစ္စာယောဂီဆောင်နံပါတ်3စောက်ကျင်တယ်ဥစ္စာစောက်ဖို့အတွက်လည်းပဲစီစဉ်ထားပြီးသားလူရှင်လေးနဲ့ပေါ်တယ်ပေါ့နော်အခန်းစကန်လူရှင်ပေါ်သွားပြီဒါပေမဲ့ဥစ္စာကမြင်မြန်ဆန်ဆန်ပြီးအောင်ဆိုပြီးတော့ယောဂီတဲ့နေတဲ့ကိုနည်းနည်းပေါ်ထည့်လိုက်တာပေါ့နော်ပြီးတော့ဓမ္မအောင်လည်းထည့်လိုက်ဓမ္မအောင်ကတယောက်တည်းလူရှင်မဟုတ်ဘူးလေမတ်တဲ့လူရှင်ရှိတာတော့မှန်တာပေါ့မြင်မြန်ပြီးရင်ပေါ်ထည့်ရတယ်အဲ့ဆိုတော့နံပါတ်3ရပေါ်မလာဘူးအခုတည်းမပေါ်သေးဘူးအလူရှင်ပြီးဥစ္စာဖြေဖို့အဆင်သင့်ပဲအဲ့ဒီအတွက်စိတ်ဆင်းရဲတဲ့အကြောင်းမရှိဘူးကိုယ်သာမှန်ကန်ပြီးကောင်းမွန်နေထိုင်ပါဖြည့်ရှင်းစရာရှိပြီလားဘာမှစိုးစရာမလိုအလူရှင်လာခဲ့ရတယ်ရှင်းပြပါလဲပြမအောင်ဒီမဲ့အဲ့ဒီတော့မစိုးရင်ပါနဲ့ခမင်းတနန်းစားတဲ့အခါမှာတော့ကန်နဲ့ဆိုင်ပူလောင်နေတယ်ဒါထမင်းကိုအေးစားပါပူမစားပါ why worry ဘာဆိုရင်လေမဲ့လူကြီးပဲအကုန်လုံးကမတင်ခင်မှာနေတာပျော့နေပေါ့ဘာဖြစ်လို့စိတ်ဆင်းရဲခံတော့စဉ်းစားလို့မရအောင်ဥစ္စာမှလည်းဒေါသရှိတာပါပဲဒါပေမဲ့ဒေါသချေရမချန်ခဲ့ဘူးချေရမကြောက်အောင်ကြိုးစားတယ်ဒါချေရပေါ်တယ်တောကပရိဒေဝဒုက္ခဒုမနတာဥပါဒဆိုချေရကြံတယ်ဗျာချေရကြံပြန်ကြည့်တိုင်း
ပြန်မြင်ရတယ်ဘတော့မှတော့ကဖြစ်မခံနဲ့ဟုတ်ပြီနော်လိုချင်တာမရလို့လဲဝန်နေပြီးငိုနေနဲ့ပြန်ဒီတစ်ခုမြတ်တစ်ခုရမှာပေါ့ you will get another one ဒီတစ်ခုမရလို့ဘာမှမဖြစ်နဲ့နောက်တစ်ခုရဖို့ရမယ်လက်ထက်မှာရှိတဲ့ပစ္စည်းကိုလွှတ်ချလိုက်လို့နောက်တစ်ခုမကန်ရလို့မထင်နဲ့ဒီတဲ့ကောင်းတာကိုကန်ရလည်းဖြစ်ကောင်းဖြစ်နိုင်တယ်မကန်ရမှာဖြစ်တယ်စံကြောင်းသက်တာပေါ့ဆုံးရှုံးမှမကြောက်ပါနဲ့ဒါပေမဲ့မရှာဘဲနဲ့ထိုင်မှာလို့ကြောက်ရှာဖွေပါတရားလည်းဒီတိုင်းပဲတော့ကဘတော်မှဖြစ်မခံနဲ့နော်အဲဆိုရင်ဒေါသခြေရာ၅ချက်ဒေါသမူစိတ်က2ပါသူများကြောင့်ဖြစ်တဲ့ဒေါသရဲ့ကိုယ်ကြောင့်ဖြစ်တဲ့ဒေါသဒေါသမှန်ရင်ဖြစ်မခံနဲ့ဒါဆိုရှင်ပြရင်တောကပြီးတော့ဒုက္ခဒေါမနတာဆိုတဲ့ဒေါမနတာဥပါဒဆိုတဲ့ဒေါသရဲ့ခြေရာပြီးတော့သူများကြောင့်ဖြစ်တဲ့ဒေါသရဲ့ကိုယ်ကြောင့်ဖြစ်တဲ့ဒေါသရဲ့ဒါတွေကဘာကြောင့်ဖြစ်တာလဲဒေါသဖြစ်ခြင်းအကြောင်းရှိသေးတယ်ဗျဒေါသဖြစ်ခြင်းရဲ့အကြောင်းဘာဖြစ်လို့ဒီဒေါသဖြစ်တာလဲတဲ့ဟုတ်တယ်လေဒေါသဖြစ်ခြင်းဒါဆိုဖြစ်ခြင်းအကြောင်းသိရင်ရှော့လို့ရပါပြီဒေါသရာကိုမကျင့်နိုင်လည်းပဲဒေါသဖြစ်တာပဲဘာမကျင့်နိုင်တာပြောဘာမကျင့်နိုင်တာလဲနားမရှင်ပေးဦးဘာမကျင့်နိုင်တာလဲကျင့်နေစရာမကောင်းတဲ့လောကထဲဝင်လာတာနော်လောကကမင်းတို့လိုတာငါပေးမယ်လို့ပြောပြီးဖိတ်ခေါ်လိုက်တာမဟုတ်ဘူးမပြည့်စုံတဲ့လောကထဲကိုရောက်လာတာလောကရဲ့အိဗယ်သိကြည့်တာလောကဆိုတာကအိဗယ်ကဖြစ်တတ်ဟုတ်ဖြစ်တဲ့သဘာဝရှိလို့လောကခေါ်တယ်။ဘာဖြစ်လို့ကိုယ်ပဲဖြစ်ချင်တာလဲ။မဖြစ်တော့လည်းလက်ခံပေါ့။လောကထဲမှာနေတဲ့ပုဂ္ဂိုလ်ကလောကနဲ့လည်းလုံးကြီးတွေနေရတယ်နော်။လူတယောက်မှာအည်သွေးဆိုတာ6မျိုးရှိတယ်။အဲ့ထက်မှတစ်ခုပါလေ flexibility ဆိုတာ။လည်းလုံးကြီးတွေနေတတ်ရင်အဆင်ပြေတာပဲလေ။လောကနဲ့လည်းလုံးကြီးတွေမနေရင်လောကမှာရှိတဲ့တောကအလုံးကိုယ်စီရောက်လာတယ်။ဘာမကျင်နိုင်တာပြော။ဒေါသမကျင်နိုင်တာအရာရာမကျင်နိုင်ဘူး။ဟုတ်ပြီမကျင်နိုင်ပါဘူးတဲ့ဘာဖြစ်မှာလဲပြောမကျင်နိုင်လို့တခုဖြစ်မယ်ဆိုရင်မကျင်နိုင်တဲ့ပုံကိုအားပေးတယ်ချမေးပြန်ဘာဖြစ်တော့ဒါမဲ့ဒေါသကကြော်ဘာဖြစ်လို့ဒေါသဖြစ်လဲဆိုရင်ကြော်ဒေါသဖြစ်ခြင်းအကြောင်းထဲမှာဒေါသပါနေတယ်မကျင်နိုင်လို့ဒေါသဖြစ်တာပေါ့ကျင်နိုင်ရင်ဒေါသမဖြစ်ဘူးတဲ့ဟုတ်ပြီကျင်နိုင်တာဖြစ်ချင်တာဖြစ်လို့မကျင်နိုင်တာကဖြစ်ချင်တာမဖြစ်လို့လေဒါကလောကလေဖြစ်ချင်တယ်မဖြစ်ဘူးမလီဒါအနတ္တနော်အနတ္တဖြစ်ချင်တာဖြစ်ပြီးရင်အနေစာပြည့်ချင်တယ်ပြည့်သွားမှာနော်ပြီးရင်လောကထဲမှာရှိတာဒုက္ခချမ်းသာမဟုတ်ဘူးဆင်းရဲဒီလောက်နားလည်ဖို့တော့လိုတယ်ဗျနည်းနည်းဗျတရားကိုလေ့လာပါလေဆိုပြီးတော့လောကရဲ့အကြောင်းမသိလို့မရဘူးလေဒါကြောင့်မို့ဓမ္မဆိုတာကလောကမှာရှိနေတဲ့သဘာဝတွေကိုဖော်ပြသွားတာအခုကြည့်ထိုးတာလေတလုံးအောင်တရားရာကိုမကျင့်တတ်ဘူးအဲ့ဒါလည်းပဲဒေါသဖြစ်ခြင်းအကြောင်းဒါပေမဲ့တရားရာမကျင့်တတ်ပြီမဲ့ကျင့်တတ်ဆရာလေးတွေ့ရင်တော့တတ်တာသေးတယ်ဒီဒေါသနောက်ထပ်လာမယ်အဲ့ပြဿနာကြီးဆုံးလာပြီအိဒါပြင်ထွက်သွားပြီနော်အိဒါဆိုပြင်ထွက်သွားပြီဒေါသကကိုထက်မှာအိဒါပြင်ထွက်ပြီအမြတ်ကြည့်ပြီးတော့ကိုထက်သာတာကိုမနာလို့တာအဲ့ဆိုရင်လက်မခံနိုင်တာကိုထက်သာတဲ့ပုဂ္ဂိုလ်လက်မခံဘူးလက်မခံပါဖြစ်တယ်ပြောလက်မခံဘူးပါဖြစ်တယ်လောကမှာကိုထက်သာလို့အများကြီးပဲကိုကဘတော်မှအိဒါဖြစ်စမ်းမရှိဘူးစဉ်းစားလို့မရအောင်မနာလို့တာဦးဇင်းလည်းစဉ်းစားကြည့်အိဒါဖြစ်ကြည့်ခြင်းတယ်ဆိုပါစို့ဗျာရွာမှာချမ်းသာဆုံးပုဂ္ဂိုလ်ဖြစ်ကောင်းဖြစ်နိုင်မယ်။ဒါမှမျိုးနဲ့မှာချမ်းသာဆုံးဖြစ်မှာဖြစ်မှာ။မျိုးနဲ့မှာချမ်းသာဆုံးဖြစ်ကောင်းဖြစ်နိုင်မယ်။ဒါပေမဲ့တိုင်းမှာချမ်းသာဆုံးဖြစ်ချင်မှာဖြစ်မယ်။တိုင်းမှာချမ်းသာဆုံးဖြစ်ကောင်းဖြစ်နိုင်မယ်။နိုင်ငံမှာချမ်းသာဆုံးဖြစ်ချင်မှာဖြစ်နိုင်မယ်။နိုင်ငံမှာချမ်းသာဆုံးဖြစ်ကောင်းဖြစ်နိုင်မယ်။ကမ္ဘာမှာချမ်းသာဆုံးဖြစ်ချင်မှာဖြစ်မယ်။ကမ္ဘာမှာချမ်းသာဆုံးဖြစ်ကောင်းဖြစ်နိုင်မယ်။30မှာချမ်းသာဆုံးဖြစ်ဖို့မလွယ်ဘူး။ဘာဖြစ်လို့ဆိုတော့
စိတ်ကလေးလိုပဲဘဝဆိုတာအနှိမ့်မြင့်ရှိနေတာဟာယူအလုံးကိုတပြင်းနေဖြစ်အောင်မရဘူးဘာမှမနာလို့ဖြစ်နေရတယ်ပြောကိုပေါင်းကြည့်မှကြည့်လိုက်တယ်ဘာဖြစ်လို့မနာလို့ဖြစ်လဲရှင်းရှင်းလေးအဲ့ဒါဖြစ်ခြင်းအကြောင်းက lack of education ပညာမတတ်တာရဲ့ပညာမတတ်ပြောတာလည်းစာရောမရပြောတာမဟုတ်ဘူးနော်အမှန်မှန်မသိတာရဲ့ပြီးတော့အရေးသွေးမပြည့်တာရဲ့အဲ့ဒါဖြစ်ခြင်းကြောင့်ပဲတကယ်လို့သာသူများတဲ့ကိုကမြေတဲ့သားလိမ့်မယ်ဆိုရင်ဘသူ့ကိုအဲ့ဒါဖြစ်ရမှာလဲသူများကသာကိုအဲ့ဒါဖြစ်မှာကိုကအဲ့ဒါဖြစ်တဲ့အကြောင်းမရှိဘူးဒါအဲ့ဒါမဖြစ်ခြင်းဘူးဆိုရင်အမြဲတမ်းတောင်းအောင်ယူတာပါပြည့်စုံသူများတဲ့တောင်းလို့ပါနေတယ်လည်းသူများတဲ့တောင်းနေပါဒါပေမဲ့မလွယ်ဘူးလေအဲ့မလွယ်ဘာဖြစ်သူများမနာပြမှာနာတော့မနာနဲ့ဗျကဘာမှာအိဒါမရှိအများဆုံးဟာဗမာပဲဒီအိဒါမရှိအကြောင်းကိုသင်ထားပြီးတော့အိဒါမရှိကိုမဆုံးနိုင်တာဗမာတွေပဲကိုထက်သားတဲ့ပုဂ္ဂိုလ်ဘယ်တော့မှလက်မခံခဲ့ဘူးအိုးတယ်ဦးဇင်းတို့တည်တဲ့လောက်ဆိုဆိုပါတော့နော်ထားလက်ချက်ဖြစ်စက်ကြည့်လားအဲ့တော့ညဒီနော်ထားလက်ချက်အဲ့ဒီနဲ့အခုဒီနေ့တော့ညနေ့ရောက်နေပြီတခြားနိုင်ငံမကြည့်နဲ့ကိုယ်နိုင်ငံကိုကြည့်ဗမာပြည်မှာတော်တဲ့ပုဂ္ဂိုလ်ကိုချီးမြှောက်ပြီးတော့နေရာပြတာတွေ့ဖို့သလားအဲ့ဒါကတုတ္တမှုဖြစ်စီတယ်အဲ့တော့တော်တဲ့ပုဂ္ဂိုလ်ဘယ်တော့မှလက်မခံဘူးတဲ့ဘာဖြစ်လို့လဲသူတက်တာတဲ့ပုဂ္ဂိုလ်လောကမှာမရှိရဘူးယူနေလားသူတက်တာတဲ့ပုဂ္ဂိုလ်အများကြီးလက်ကြည့်ဒါပေမဲ့အဲ့လိုစိတ်နဲ့အဲ့ဆိုဘာဖြစ်လဲဆိုတော့သူကကိုတက်တာတဲ့ပုဂ္ဂိုလ်မရှိစေချင်တာမနာလို့တာလက်မခံနိုင်တော့ဘာဖြစ်လဲရှင်းပြတာအဲ့တော့ခစ်ဆက်ကြည့်လားဗမာနိုင်ငံမှာအော်လေတော့ဆိုအဲ့ဒါမရှိရသဘာဝရရှိမလို့ရှိတယ်ဒါပေမဲ့သဘာဝရရှိပေမဲ့အာယုံကိုလက်ခံနိုင်ရင်အဲ့ဒါပေါ်မလာဘူးသူများနိုင်ငံမှာကြတော့လေတော်တဲ့ပုဂ္ဂိုလ်ကိုမြောက်စားမယ်မင်းတို့ပိုက်ဆံမရှိဘူးလားမင်းမှာ quality ရတယ်ငါတို့ဖတ်ပန်းပေးမယ်ဒါမျိုးအဲ့ကြောင့်ဗမာနိုင်ငံဘယ်တော့မှပြဿနာအေးမှာမဟုတ်ဒီအဲ့ဒါရှိနေတယ်အဲ့ဆိုအားလုံးတောင်းအောင်လုပ်ပါပညာတောင်းတင်ပါပြီးတော့အသိရှိအောင်ကြိုးစားပါကိုကျင့်တရားကောင်းစွာနေနိုင်ပါဘာမှအိတ်သက်ကိစ္စမလို့အားလုံးတူညီနေရတော့ဒါဆိုအိတ်သက်ဖြစ်လာပြီဆိုရင်မနာလို့လည်းစိတ်ဖြစ်လာတဲ့ခါမှာအဲ့ဒီပုဂ္ဂိုလ်ရဲ့အကြောင်းကိုတွေးပြီးတော့လေစိတ်ထဲမှာနားကျင်တာအားလည်းဒေါသပဲဒေါသဖြစ်ခြင်းကြောင့်ဟုတ်ပြီနော်ပြန်ကြည့်ပါအိတ်သက်ဖြစ်စရာမလိုဘူးနော်ဖြစ်မခံနဲ့အိတ်သက်ဖြစ်တဲ့အတွက်ရလာမယ်ကြိုးပြောပြပေးမှာဒီနေ့တော့မမီဘူးလေးချက်ကိုပြောသွားမှာကွာအိတ်သက်မနာလို့တာပြီးတော့နံပါတ်မစ္စရိယာဝန်လို့တာကိုပဲရခြင်းတယ်သူများမပေးခြင်းဘူးသူများရတာမကြိုက်ဘူးကိုလည်းရသူများလည်းရကိုမကောင်းဘူးလားဥစဉ်တွေးကြည့်တယ်ရက်ကွက်တစ်ခုမှာစိတ်ရှိတယ်ဆိုပါစို့တိန်နဲ့ချမ်းသာကိုယ်ရင်ဆင်းနေရင်ပြဿနာမသေးဘူးစိတ်လုံးချမ်းသာကြွားစရာတရားမှမရှိဘူးမာနလည်းဖြစ်စရာမရှိဘူးအိတ်သာဖြစ်စရာလည်းကြောင့်မရှိဘူးမစ္စရိယာဖြစ်စရာလည်းကြောင့်မရှိဘူးမစ္စရိယာများတယ်လို့ဝန်တိုးတယ်မပေးခြင်းမကမ်းခြင်းဘူးမပေးခြင်းမကမ်းခြင်းဘာဖြစ်လဲသူများရှိရင်ငါမကြည့်ဘူးငါမှရှိတယ်သူများမကြည့်ဘူးအဲ့ဆိုငါမှရှိအောင်ခါမယ်ကတ်မယ်အိုးနေရသိလို့ကျင်တာပေါ့သူများမရစေခြင်းဘူးကိုရခြင်းတယ်ဟုတ်ပြီနော်သူများရတာလက်မခံတာကအိတ်သာကိုရပြီးသူများမပေးခြင်းတာကမစ္စရိယာဟုတ်ပြီနော်ပြီးတော့နံပါတ်4ဟိုစာနောင်တလို့ပဲပြောဒီလိုတော့တော့ဘာသာပြန်တာပြုမိတဲ့အကုသိုလ်လုံးမိတယ်ကုသိုလ်မလုံးမိတာငါမှားတယ်လို့တွေးပြီးတော့ကဖြစ်နေတဲ့အတွက်မှန်မလားဘူးဒါကြောင့်ဘယ်တော့မှနောင်တမရပါနဲ့အမှားလို့မှားတယ်ဆိုရင်တော့အပြစ်ပေးရမယ်အမှန်လို့မှားတယ်ဆိုရင်နားလည်ပေးရမယ်ဘယ်သူမှအပြစ်ပြောကြမှာမဟုတ်ဘူးအမှားလို့မှားတာမဟုတ်ဘူးနော်အခုဆိုတော့ Edison ဘာမှတွေအသိကြီးကြတာပဲနိုင်ငံခြားသားတွေဘာဖြစ်တယ်လဲညာဖြစ်တယ်လဲဘာသာကြောင့်တွေဘာဖြစ်တယ်ညာဖြစ်တယ်လဲဒီ essay မရှိရင်သူတို့မနေတတ်တော့ဘူးလေ internet ထွင်ထားတာလဲဗမာမဟုတ်ဘူးကွန်ပျူတာထွင်ထားတာလဲဗမာမဟုတ်ဘူးမိထွင်ထားတာလဲဗမာမဟုတ်ဘူးအဲ့ဒီပုံကိုယ်တွေအားလုံးဟာဗုဒ္ဓဘာသာကိုယ်ကတာမဟုတ်ဘူးဒါပေမဲ့သူတို့အတွေ့အထဲမှာ
ကိုထက်တာမနာလို့တဲ့စိတ်မရှိဘူးကိုရတာကိုပဲသိမ်းမယ်ဆိုစိတ်မရှိဘူးအားလုံးကိုရစေခြင်းတယ်ဒါကြောင့်သူတို့ဒီဘုရားဘာသာမဟုတ်မယ်လူသားဆန်တယ်အဲ့ဒီစဉ်ကြိုးစားတယ်မှားတယ်သူမှားလို့တာမဟုတ်ဘူးအမှန်လို့တာမှားတယ်ဘယ်တော့မှနောက်သားမရဘူးဆက်လုပ်တယ်ထပ်မှားတယ်ဆက်လုပ်တယ်ထပ်မှားတယ်အမှားလို့မှားတယ်ဆိုရင်တော့ဆက်လုပ်ခွင့်မရှိတော့ဘူးအမှန်လို့မှားတယ်ဆိုရင်ဆက်လုပ်လို့ရတယ်အဲ့လိုနဲ့ပါဖြစ်တာမိလာတယ်မိရပြီဘဝမှာနောက်သားဆိုတာရင်ထဲမှာသိမထားနဲ့သိပင်မှန်းတယ်ဘုရားတော်အများနဲ့ကြိုးစားတယ်နောင်တမရှိအောင်နောင်တမရှိချင်ဘူးသိမှန်းတယ်အဲ့ဒါမရှိရပတ်ဝန်းကျင်ကြည့်လိုက်ကိုလောက်အဆင်မပြေတဲ့ပုဂ္ဂိုလ်ရှိတယ်ကိုထက်ဆင်ပြေတဲ့ပုဂ္ဂိုလ်ရှိတယ်ကိုထက်ဆင်ပြေတဲ့ပုဂ္ဂိုလ်ဘာဖြစ်လို့မနှံလို့တဲ့စိတ်ပြီးမွေးရမှာလဲကိုထက်ဆင်ပြေတော့သူများသူကိုညီနိုင်မှာပေါ့ကိုလောက်ဆင်ပြေတဲ့ပုဂ္ဂိုလ်ရှိတယ်ဘာဝန်တူရမှာလဲကိုနဲ့တလောက်ကိုမှာပေါ့သူတို့ကအစားတော့ကောင်းကောင်းမနေခဲ့ဘူးလေအခုမှသူမျက်စိမှာလာတောင်းတယ်မပေးချင်မကမ်းချင်နေပါအပြစ်တော့မပြောနိုင်ပါနဲ့အဲ့တော့ပေးလည်းမပေးချင်ဘူးသူမြတ်လည်းအပြစ်ပြောသေးတယ်အပြစ်ပြောဖို့လည်းလို့မွေးပေးတာမဟုတ်ဘူးလေအဲ့ဒါကြည့်လိုက်နော်မကျေနပ်တဲ့များအရာအလုံးဒီဒေါသကိုထက်သားတဲ့ပုဂ္ဂိုလ်ကိုလက်မခံနိုင်တာဂုဏ်မပြုတ်နိုင်တာ appreciate မလုပ်နိုင်တာပေါ့နော်အဲ့ဒါအားလုံးဒီအိတ်တာဒါဆိုရင်ကိုထက်သားတဲ့ပုဂ္ဂိုလ်တွေကိုအလကားပါကွာဖားလို့ရတာပါဘာပြောလိမ့်မယ်ကိုလည်းတော့ဖားလိအဲ့ဒါပြောမယ်အဲ့တော့မဖတ်တယ်ဘူးမဖတ်တယ်မပြောနဲ့ငါတို့ရဲ့အများကြီးပဲမလွယ်ဘူးလိုချင်တာသူတို့တိတ်လိုချင်တာပဲမလေးအဲ့ကံကလေနိဗ္ဗာန်ဒီပေးမှာနော်ပြင်ထားဒီနှစ်ခုမှတ်ထားမယ်မနာတို့တဲ့စိတ်ရယ်ဝန်တို့တဲ့စိတ်ရယ်အဲ့နှစ်ချက်မှတ်ထားမယ်အဲ့ဒီနှစ်ခုကိုမွေးလိုက်ပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်ဘယ်တော့မှနလန်မထူတော့ဘူးအဲ့တော့ဆရာတော်ကြီးကဦးဇင်းတို့ဆုံးမလေးရှိတယ်မင်းတို့နော်အိဒါနဲ့မရှိအောင်မမွေးနဲ့ကွာဝက်တွေကြက်တွေကိုမွေးရင်မွေးဝက်တွေကြက်တွေဆိုတာကမင်းတို့ဒုက္ခမပေးဘူးနော်ပြီးတော့မင်းတို့စားစရာလုံးဝမရှိလို့သတ်ဆမ်းမဲ့ဆိုတော့ပါဏာတိပါတာကံမဲ့ထိုင်မှာနော်အသက်ဘက်တို့မှာဒုက္ခတံပရာတိမရဘူးအိဒါမရှိယမွေးတယ်မင်းသတ်ဆမ်းလို့လည်းမရဘူးတဲ့သန္တရာဆုံးတဲ့ဒီဒုက္ခရောက်မယ်တဲ့မမွေးကြပါနဲ့ကိုထက်တဲ့ပုဂ္ဂိုလ်ကိုကနေတော့လက်ခံလိုက်ရင်သူကကိုကူမှာပေါ့ကိုလောက်အစင်မပြေတဲ့ပုဂ္ဂိုလ်ကိုကနေပြီးတော့မျှဝေပေးလိုက်ရင်ကိုသူပြန်ကူမှာပေါ့ဘာများမနာလို့ဖြစ်နေရလဲအော်လို့မဆုံးဘူးမမွေးကြပါနဲ့ဗျာနော်အဲဆိုရင်ဒေါသရဲ့အိဒါရဲ့မစ္စရိယရဲ့ကောပု္ပ္ပစာရဲ့လေးလုံးနော်အဲ့ဒီလေးလုံးကဘာဖြစ်ခြင်းကြောင့်လဲဒေါသမူစိတ်နှစ်ပါးဖြစ်ခြင်းကြောင့်ကိုမကျင်မနှက်ဖြစ်တယ်ဘယ်သူသွားကြည့်တာလဲကိုထက်တာတဲ့ပုဂ္ဂိုလ်သွားကြည့်တယ်ကိုထက်တာတဲ့ပုဂ္ဂိုလ်သွားကြည့်တော့ကိုမကျင်မနှက်ဖြစ်ရောအဲ့ဒါသူ့ကိုကနာလို့ဖြစ်လာတာဒီတိုင်းပဲကိုကသူမြတ်တဲ့သားတယ်တောင်းတဲ့ပုဂ္ဂိုလ်သွားကြည့်တော့မပေးခြင်းဘူးအခုကိုမကျင်မနှက်ဖြစ်တယ်သူများကြည့်ပြီးတော့မကျင်မနှက်လည်းဖြစ်တယ်ဘယ်လိုပဲဒေါသဖြစ်သူများကြဖြစ်ကိုကြဖြစ်အမှားကြီးပဲနော်ဒေါသကစားတာမဟုတ်ဘူးဗျအဲ့ကြောင့်ဦးဇင်းတော်ကြောက်ပြီးတယ်ဒေါသနဲ့လောဘဖြစ်ခွင့်ကြုံလာရင်လောဘပဲဖြစ်လိုက်ပါဝိသမလောဘတော့မဖြစ်နဲ့လိုချင်တဲ့ပစ္စည်းကိုရအောင်ယူလိုက်ပါရရင်ပျော်ရတယ်ပြီးရင်အဲ့ဒီပစ္စည်းကိုသုံးပြီးရင်ကိုမသုံးရင်သူများပေးရင်သူများသုံးခွင့်ရသေးတယ်ဒေါသဘာမှမရဒေါသရောက်လာပြီဆိုတာနဲ့နှလုံးပူလောင်တယ်မျက်နှာပြက်တယ်စကားတန်မမှန်ဘူးလူရမဝင်တော့ဘာမှလည်းမရအကုန်ဆုံးရှုံးတယ်အဲ့ကြောင့်ဒေါသမမွေးပါနဲ့နော်အဲ့ဒါရမယ်နော်ဒေါသမူစိတ်နှစ်ပါးဖြစ်ခြင်းကြောင့်ကဒေါသအိဒါမစ္စရိယကောပု္ပ္ပစာဒေါသသည်အရာရာကိုမကျေနပ်တာအိဒါသည်ကိုယ်ထဲတာတဲ့ပုဂ္ဂိုလ်တွေပညာပဲသားဥစ္စာပဲသားယာထုပဲသားပြီးတော့ယသခေါ်တဲ့ကြော်စောမှုအချမ်းရံသားတချို့ရှိသေးတယ်သူများစီကိုသွားတာများလို့အိဒါဖြစ်တာမျိုးရှိတာပေါ့ဆိုပါစို့ဘုရားမဗုဒ္ဓဘုရားဖြစ်ပြီးတဲ့နောက်တဝါမြောက်ပေါ့နော်မြတ်စွာဘုရားကရာဇဂိုမှာရှိတဲ့ဝိလုံအကြောင်းမှာတရင်သုံးတဲ့အချိန်ဥပါဒိတနဲ့ကောလီတဥပါဒိတ
ko lida uparida ga shin tari podra la kolida ga shin mauglan la သူတို့နှစ်ယောက်ကဖျားရစီရုံရောက်ခင်ပေါ့နော်ရစီဂျိုပွဲသွားကြည့်ရင်လည်းဟာဒီလူတွေကလေတစ်တရားကြအားလုံးသိမှာသိတာရှိမသိတာလည်းရှိမယ်ငါတို့မသိတာရှာမယ်ဆိုထွက်လာတွေ့မယ်တွေ့တော့သိသိဆရာကြီးနဲ့သွားတွေ့ရသိသိဆရာကြီးနဲ့သွားတွေ့တော့အမေပြလေခိုင်ခိုင်ရဲ့ဆရာဘာသာရေးကောင်းဆောင်ဆိုတော့သူကဆရာတင်ထားတာတရားကျင့်တယ်သူတို့လိုကျင့်တယ်တရားမဟုတ်ကံကောင်းထောင်းမစွာနဲ့အဲ့ဒီချိန်မှာကောရမဗုဒ္ဓလည်းပဲဝါဆိုပြီးလို့တရင်ကြတဲ့အခါမှာတန်ခါပါ60ကိုစရဒပိကဝေစာရိကံယဟန်တို့ခီးထွက်ကြတကြောင်တဲ့တလန်တဲ့ကိုနှစ်ပါးမသွားနဲ့ကိုတိတဲ့အတိကိုသူများသိအောင်ပေးကြအဲ့လိုလှုပ်လိုက်တာအဲ့ထက်မှာပင်စားဝက်ကြီး၅ပါးတက်ကတပါးပါဝင်ပေါ့နော်ရှင်အတ္တစီဘုရားနဲ့ရင်တွေ့လို့သူတို့ကရှင်အတ္တစီနဲ့ရင်တွေ့တာဥပါရိသနာကောရိတာတိုင်ပင်တယ်ငါတို့လိုချင်တဲ့တရားမဟုတ်ဘူးမှားတော့မှားနေပြီအော်တော့မှန်ရှာမယ်အဲ့နဲ့မင်းလည်းရှာငါလည်းရှာမယ်မင်းတွေ့လည်းငါလာပြောငါတွေ့လည်းမင်းလာပြောမယ်ထွက်လာတာအဲ့ဒါနဲ့ဥပါရိသထွက်လာတဲ့အခါမှာရှင်အတ္တစီနဲ့သွားတွေ့တာရိုးရည်ရူပကာယနေထိုင်ပုံအားလုံးကြည့်တော့ဟာထူဆန်းတယ်ဒီဘုကောင်မှာငါလိုချင်တဲ့တရားတော့ရှိမှာပဲဒါပေမဲ့ချက်ချင်းမမေ့ဘူးအလိုက်သိလုံးတာအလိုက်သိလုံးတချို့မဟုတ်ဘူးဖြစ်ချင်းပြီးဆိုရင်သူမြတ်လှုပ်ရှုပ်လားမရှုပ်လားနားမလဲဘူးစွတ်ပြသွားမေးဟိုအော်ထက်လိုက်တာပြီးအောင်မှရှက်ခွဲတာပဲချိန်ဆောင်ရတယ်ဗျဒီဥပရိသရှင်သာရိပုတ္တရာနောက်ကလိုက်တယ်ဟိုဆုံးခံနေတာလေဆုံးခံပြီးတော့ဆွမ်းစားမဲ့ပုံစံပြတော့အော်လေကခင်းပြီးတယ်ဘာဖြစ်လို့လဲဒီပုဂ္ဂိုလ်စီပို့လို့ချင်တာလေလို့ချင်းအနည်းဆုံး respect ရှိရမယ်လေပြီးတော့လိုအပ်တာလုပ်ပေးရမယ်လေအဲ့ဒီပါဏတာပဲပြီးတော့လက်စီရလုပ်ပေးတယ်တခုမှမေးသေးဘူးဟိုအဆုံးစားလို့ပြီးမှသူမေးတယ်ရှင်ဗျာဘသူ့ကိုရည်ရွယ်ပြီးတော့ဒီကျင့်ကိုကျင့်တာလေဒီဝဟောတာလေပါကျင့်တာလေရှင်မြတ်ဆရာပါဟောဘေးကုန်းအများကြီးပဲအဲ့ဒါနဲ့ဗျာဟောရတယ်ဟောလိုက်တယ်ရေးတယ်မှာဟိတဘောဘောပတ်ပေါ်ပါပေါ့နော်အဲ့ရဖြစ်သွားတယ်စက်မနာဘူးသူရဲ့တငယ်ချင်းဟောလီတာကိုမှရထားတာကိုသိမထားဘူးကြည့်အောင်သိစက်မလို့လေဒီအတိတဲ့တေကိုရှင်ဗျာဆက်မနာဘူးပြီးတော့ရှင်ဗျာဆေးရစီကိုဒီတော့လာခဲ့မယ်ဗျာအဲ့မဲ့အခုဒီတော့တငယ်ချင်းကိုတော့ဒီတော့သွားပြောအောင်မယ်မစ္စယာကင်းတော့တာအဲ့လိုပြလိုက်တဲ့တော့ကိုရက်သားဘယ်လိုလုပ်မလဲမတွေးဘူးတွေးစရာမလိုဘူးဟောပြီးတယ်ကောရိတာရှင်မောလန်လောင်းလည်းပဲရှင်သာရိပုတ္တရာလောင်းလာတာတွေ့တာ ਨੇ ဟာထူးဆန်းတယ်ဟေးဒီပုဂ္ဂိုလ်မှာတရားတော်ရှင်းတော့ပြီတရားရှင်းတော့ပြီဆိုတာနဲ့ထားတဲ့နိဝါဒမာနကိုချထားလိုက်တာမာနချမှတရားရတာအဲ့ဒါနဲ့ဗျာဥပရိဒတရားဟောလိုက်တာကောရိတာသောတာပန်ဖြစ်သွားတယ်သူတို့နှစ်ယောက်ကဖရာရဲ့တပည့်ချင်းမဟုတ်ဘူးဖရာကြောင့်သောတာပန်ဖြစ်ခဲ့တာမဟုတ်ဘူးပထမဆုံးရှင်အတ္တစီကြောင့်ဥပါရိဒသောတာပန်ဖြစ်တယ်ဥပါရိဒကြောင့်ကောရိတာသောတာပန်ဖြစ်တယ်ဘယ်သူဟောမှဆိုတာမဟုတ်ဘူးဒါပေမဲ့မှန်တဲ့တရားဖြစ်ဖို့တော့လိုတယ်ဘယ်တရားဖြစ်ဖြစ်ဘယ်သူဟောသစ္စာလေးပါးဆိုရင်ကျင့်တဲ့ပုဂ္ဂိုလ်တိုင်းသူရတာပဲသူတို့နှစ်ယောက်ရသွားတယ်ချက်ချင်းထွက်မသွားဘူးအဲ့ဒါမျိုးစီကနေလုံးတာတကယ်အဝဆန်ကောင်းတဲ့လူတွေဒီပေါ်ဒီဒါကြောင့်မို့ထိတ်တန့်ချက်ရတာပေါ့သူတို့မှာတပည့်တွေရှိတယ်ပြီးတော့သူတို့မှာဆရာတွေရှိတယ်အဲ့ဒီဆရာကိုအရင်ပြောရမယ်ပြီးတော့တပည့်တွေကိုရွေးချယ်ခွင့်ပေးရမယ်ငါတို့ဟာဒါကြိုက်လို့မင်းတို့ဒါလုပ်လို့မဖြစ်เสียအောင် choice ပေးတာဒီပုဂ္ဂိုလ်နဲ့ဒီပေါ်လေးတွေးလဲကိုကဖြစ်မှာမဟုတ်ပါဘူးအခုမှကိုကသူတို့သဘောကျတာလေတပည့်တွေစီကိုသွားပြောတယ်ငါတို့ကတော့ကောင်းတဲ့တရားကိုကျင့်ခွင့်ရသွားပြီသိတဲ့တည်သွားပြီဒါကြောင့်မို့ငါတို့ဒီမှာမနေတော့ပဲနဲ့ဝေလုံးအကြောင်းမှရှိတဲ့ဘုရားစီသွားမယ်မင်းတို့စိတ်ကြရွေးကြဟောလည်းပဲတပည့်တွေကလည်းပဲသူတို့နောက်လိုက်တာအစားကလေးကမှားမှန်သိနေတယ်တဲ့အာနာလို့လိုက်ပြီးကျင့်နေတာအမှန်မှန်သိသွားတဲ့ချိန်ကစတော့ပြင်းချင်းပြီးဒါပေမဲ့အမှန်မတွေ့သေးဘူးလေအဲ့ဒါနဲ့ဥပဒိတာကောလိတာတော့လိုက်မယ်ပေါ့ဆရာကိုသွားပြောတယ်သိသိဆရာကြီးကိုဆရာတရားမှားနေတယ်
တပည့်ကဆရာထောက်ပြလို့မရဆိုမဟုတ်ပါဘူးဒီတိုင်းပဲဇကာကဘုန်းကြီးကိုထောက်ပြလို့မရဆိုမဟုတ်ပါဘူးအပြစ်ပြောခွင့်မရှိဘူးဒါမဲ့မှားနေတာကိုထောက်ပြလို့ရတယ်ကောတန်ဒီမှာရာဇဂျိုမှာရာဇဂျိုတဲ့ဒီဂေါတိတာမှာပြဿနာတဲ့အဲ့ဒါပဲလေဘုန်းကြီးကိုဇကာတွေကဒိတ်ဖောက်တာဗျာဆုံးမလာဘူးဒီလောက်ပိကက်ကနိုင်တဲ့ဘုန်းကြီးတွေငါအဲ့ဒါထားတာဖတ်ကြည့်လိုက်နော်အခုကြည့်ဥပါဒိတခေါ်လိုက်တာဆရာမယုံသေးတာမဟုတ်ဘူးယုံသေးလို့အမှားပြင်ပေးတာပေါ့ဆရာသင်နေတဲ့တရားရယ်ဆရာကျင့်နေတဲ့တရားမှားနေတာကျွန်တော်တို့အမှန်တွေ့ပြီတွားကြစို့ဘိုးတော်ဘာပြောလဲဆိုတော့ဘောရမဗုဒ္ဓမှန်တယ်တော့သိတာပေါ့လောကမှာမြတ်ထားကောင်းတဲ့လူနဲ့မကောင်းတဲ့လူမျိုးရှိတယ်ကောင်းတယ်တော့ဘောရမစီသွားလိမ့်မယ်မကောင်းတယ်တော့ဆရာငါးစီလာလိမ့်မယ်ငါအိုကြီးกว่าအတိမမပြုနိုင်ဘူးလေငါလိုတဲ့စိတ်ငါအိုကြီးအိုလေးစီကိုသွားပြီးတော့ဒီဖြစ်เสียမလို့ဘူးအိုလေးကသာငါးစီလာဖြစ်ရမှာမှန်တဲ့ပုံကိုဖြစ်နေပါစေသူကအသက်ငယ်လို့လည်းငါးစီလာမှာအေးတာ၆ဆရာပဲအဲ့ဒါနဲ့ဗျာဥပဒေတကုဋ္ဌိတာရှင်းသွားပြီလေဆရာကိုပြောပြီးသွားပြီကိုတောင်းကိုလုပ်တယ်နေခဲ့တော့ကျွန်တော်သွားပြီးထွက်လာတာကျေးဇူးရှင်တွေ့အောင်သေးတာအဲကြောင့်အိဒ္ဓမစ္စယဝေးထားရင်လေနှလုံးသားတိတ်နာကျင်ရတယ်မေးလို့မရမုန်းလို့မရဒါပဲဒေါသဖြစ်အောင်လည်းဘာမှဖြစ်ဖို့ကိုယ်ကစားဖြစ်နေဘာမှဖြစ်ဖို့အိဒ္ဓမစ္စယရှိရင်ပြဿနာအဲကြောင့်သူတို့ကဘာလဲလို့ဆိုခဲစိတ်နဲ့တူတယ်ခဲဆိုတာဦးဇင်းတို့ရေတောက်တဲ့အခါမှာအဲ့ခဲကိုထည့်ထားရင်အဲ့ခဲရေတောက်ရင်လူရဲ့ခန္ဓာကိုယ်ကပျက်စီးလွယ်တယ်ဒီတိုင်းပဲတဲ့အိဒ္ဓမစ္စယကိုထည့်ထားရင်တန္တရမှာခန္ဓာပစ္စည်းသိပ်လွယ်တာပဲအဲကြောင့်ခဲစိတ်သိရင်ရဲစိတ်မတင်ဘူးတဲ့အိဒ္ဓမစ္စယသာရှိနေရင်အမှန်ကိုမပြင်ရဲဘူးတဲ့သူတို့မှားတယ်လို့သိတာတောင်မှအမှန်မလုပ်တာအိဒ္ဓမစ္စယကြောင့်အဲကြောင့်ခဲစိတ်သိရင်ရဲစိတ်မတင်ဘူးတဲ့ဒါပေမဲ့ရဲစိတ်တင်လဲခဲစိတ်မတင်ဘူးတဲ့ဥပါဒိတနဲ့ခေါ်လိုက်တာတရားကိုတကယ်ကျင့်လို့သိသွားတဲ့အခါမှာခဲစိတ်မတင်ဘူးအိဒ္ဓမစ္စယမရှိဘူးသူတို့လည်းအိဒ္ဓမစ္စယกินတယ်သူတို့ပဲရှိတယ်အဲကြောင့်ဘဝမှာပေါ့နော်ကြော်ကြားခြင်းတဲ့ပုံကိုယ်တွေသင်ရှားခြင်းတဲ့ပုံကိုယ်တွေအပေါင်းနဲ့ပေါ်ခြင်းတဲ့ပုံကိုယ်တွေမွေးရမရနှစ်ခုပဲရှိတယ်အိဒ္ဓနဲ့မစ္စယမွေးတယ်အဲဆိုဒီတစ်ခုဖယ်လိုက်ရှိရမှာလားမရှိရဘူးကိုစားရှိရမှာလားမရှိရဘူးဘာလို့ရှိရမှာလူဆိုမှားတတ်တာပဲလေမှားလို့မှားတာမဟုတ်လေအမှန်လို့မှားတော့မှားပေါ့သူများအပြစ်ပြောတာကိုကောင်းတဲ့မှာမထဲပါဒါဆိုရင်ငါဘေးမဆိုင်လှုပ်ရှင်လို့အဲ့လိုလည်းမဟုတ်ဘူးဟုတ်ပြီနော်ဘာလို့ဆိုတော့ဘေးမှာပေါ့နော်မျိုးရှိတယ်အတ္တလောရဘေးပရဏုဝရဘေးဒန္တဘေးဒုက္ခိဘေးဆိုတာဘေးလေးမျိုးရှိတာပေါ့နော်ဒီအတ္တလူဝါဒကိုအပြစ်တင်တာမင်းတော်သုံးမကြတာမင်းတော်သုံးမကြဒါကြီးလုံးเสียလားကိုစားနေ exit အတ္တနုဝါဒဘေးတစ်မျိုးပဲပြီးတော့နံပါတ်2ပရာဒုဝါဒဘေးသူမြတ်ကအပြစ်တင်တာသူမြတ်ပြစ်တင်တာခေါင်းနဲ့သိမထက်နဲ့ဘာဖြစ်လို့ဆိုဖျားဆိုတဲ့ပုံကိုလည်းပဲအပြစ်တင်ကြတာပဲဩကိုဒီပုံနေဝါဒဒီပါစကိုအာတော်ခန့်ဉာဏ်ကြာပြည့်တဲ့အခါမှာတမ္မာတမ္မုဒ္ဒသစ္စာလေးပါးမြတ်တရားကိုပညာနဲ့သိသွားတဲ့ပုဂ္ဂိုလ်တော်မှာအပြစ်ပြောကြသေးတာပဲကိုဘာဟုတ်လို့ကြီးကြီးကျယ်နဲ့မထမ်းမထွက်နဲ့ငါ့ကိုအပြစ်ပြောကြပြီငါပြစ်ပြောတခုတော့ရှိတယ်မဟုတ်တာလို့လည်းအပြစ်ပြောတော့ပြင်းဟုတ်တာလို့လည်းအပြစ်ပြောတော့ထမ်းမထွက်နဲ့အဲကြောင့်နားဆိုကြားတတ်ပါတယ်အဲ့ချိန်မှာတရားကိုကျင့်ပြရတယ်ကြားရင်ကြားလို့မှန်ကောင်းတဲ့ကိုထမ်းမထားပုဂ္ဂိုလ်ဆောင်ဖြစ်နေပရဏုဝါဒပြီကိုအပြစ်ပြောတာပဲပြောသူများကိုအပြစ်ပြောတာပြောပဲကြားတဲ့ကြောင့်မရှိဘူးပြီးတော့နံပါတ်3တန်ဒါဘေးအစိုးရအာဏာရှိတွေကနေတော့အပြစ်ပေးတယ်သူတို့စိတ်ထဲမှာအပြစ်ရှိတယ်လို့ထင်လို့ပေါ့လေရှိတယ်ထင်လို့ပေါ့အပြစ်ရှိချင်မှရှိမယ်မရှိရင်မရှိဘူးဒါပေမဲ့တန်ခက်ကဏ္ဍမျိုးဒါလည်းဘေးတစ်မျိုးပဲအတ္တနဝါဒဘေးပရဏဝါဒဘေးဒန္တဘေးအဲ့ဘေးတို့ကလူတယောက်အပယ်မကြစေဘူးနံပါတ်4ဒုက္ခတိပယ်ကြတာ
ဒီဘေးကရှောင်လို့မရအောင်ကြာပြီလည်းရှောင်လို့မရအောင်အတ္တနုဝါဒကိုမေးကြည့်ပါသူများယုံတာကိုခေါင်းထက်မှမထက်ပါနဲ့နံပါတ်1ကိုယုံအောင်လုပ်ရတယ်သူများယုံအောင်မလုပ်ပါနဲ့သူများယုံနေမှယုံမှာပြောရင်လည်းမယုံအဲ့မှာကိုယုံအောင်လည်းလို့တတ္တရာတတိ organ တဲ့တန္တရာခိကိုသွားတဲ့အခါမှာယုံကြည်မှုနဲ့သွားတာအဲ့ကြောင့်ကိုယုံမှာဘယ်တော့မှကိုအပြည့်မတင်ပါနဲ့ကိုစားမဖြစ်ဘူးကိုအပြည့်တင်စရာအကြောင်းမရှိဘူးကိုအပြည့်တင်ပြီဆိုရင်ကိုပြုံတော့လို့ပြီးတော့ပရဏုဝါဒသူမြအပြည့်တင်တာကိုကတွေးတယ်ဆိုရင်လည်းပဲကိုစားပဲငါအပြည့်ပြုံးနေကြပြီငါအပြည့်လုံးနေလို့လားအပြည့်လုံးနေတယ်ဆိုတော့ပြင်းကိုစားဖြစ်ခင်းတာမဟုတ်ဘူးသူမြအပြည့်ပြောတဲ့ပုံမှာမြှော်ပြီးသွားရင်စိတ်အားငယ်တတ်တယ်ငယ်နဲ့ကိုအပြည့်ပြောရင်ယုံကြည်မှုပြောက်တယ်သူမြအပြည့်ပြောရင်စိတ်အားငယ်တတ်တယ်တန်တာယုံကြည်မှုတွေဆုံးရှုံးတတ်တယ်ငါတို့သူတို့အမြဲတမ်းနှိမ့်ဆက်နေတာပြေးကြပါသန္တရာမှာလေအသက်ရှင်နေကုသိုလ်ချိန်တန်းလို့ရတယ်ဒုက္ခခံပြီးတော့ဘာမှသဘောပေါက်ပေါ့နော်အဲကြောင့်ကိုစားဖြစ်စံလို့ဒုက္ခတိဒါတော့ပဲရောက်တော့တယ်ပြောကြမှာပေါ့နော်ဒီဘေးလေးမျိုးမှာဆိုရင်မသိငယ်ကြောင့်မှာငါသုံးဖို့ကိုလည်းပြည့်မတင်ပါနဲ့သူများပြည့်တင်ကြလဲခေါင်းထဲမှာမထက်ပါနဲ့လူဆိုတာကောင်းတာလုံးနဲ့ပြောပါလေမကောင်းတာလုံးနဲ့အပြည့်ပြောပါလေကောင်းတာလုပ်ကြည့်ပါလားအမလီအခုပဲရပြီမโอเคကြနေတာပဲကြီးကျယ်လို့ဆိုပြောမှမယ်အော်မကောင်းတာလုံးနေကြီးအသက်ရွယ်ကိုမထောက်ဒါလုပ်เสียလားပြောနေတယ်အဲကြောင့်မို့သူများရဲ့စကားကိုနားရှိလို့ကြားတာပဲဖြစ်ပါစေနှုံသားတွေမချက်ပါဘူးနှုံသားတွေချက်တာများလိုက်ကိုစားများလိုက်ကြည့်တာအိဒါမရှိရလာလိမ့်မယ်ညမို့ဘဝမှာအိဒါမရှိရကိုစားမရှိပဲနေလို့ရပါတယ်ဒေါသမရှိပဲနေလို့မရပါဘူးဝေးတာမဟုတ်ဘူးရှင်းနေတာခလုတ်တိုက်တာနဲ့တင်အဖြစ်မလဲဒေါသဖြစ်တယ်မိပြရင်ဒေါသဖြစ်မယ်အေကွန်ဖွင့်ခြင်းနဲ့မိပြသွားရင်ဟာကွာဖြစ်မှာပဲဒါမဲ့ဒါခဏပဲမွေးပါကြာရင်မမွေးပါနော်အဲဆိုရင်ဒေါသမူစိတ်နှစ်ပါးဒီနေ့သင်တာပေါ့နော်ကိုကြောင့်ဖြစ်တဲ့ဒေါသရဲ့ပတ်ဝန်းကျင်ကြောင့်ဖြစ်တဲ့ဒေါသရဲ့နှစ်မျိုးရှိပါတယ်အဲ့ဒီဒေါသနှစ်မျိုးကခြေရလေးတွေခြံတယ်တောကပရိဒေဝဒုက္ခဒေါမနတာဥပါယတာတောကဆိုရင်ပူပန်တာတွေပရိဒေဝငိုကြွေးတာတွေဒုက္ခကိုဆင်းရဲတာတွေဒေါမနတာစိတ်ဆင်းရဲတာတွေဥပါယတာကိုဆင်းရဲစိတ်ဆင်းရဲမှုကြော်ပြီးတော့စိတ်တက်ကြတာတွေကြုံတတ်ပါတယ်အဲကြောင့်မူရင်းကတော့ဒေါသအဖြစ်မခံနဲ့ကိုကြောင့်လည်းဖြစ်မခံနဲ့သူများကြောင့်လည်းဖြစ်မခံနဲ့အဲဒါခြေရဆိုမကြံပါဘူးကိုကြောင့်ဖြစ်တဲ့ဒေါသသူများဖြစ်တဲ့ဒေါသခြေရကြတဲ့ဒေါသအလုံးဒီတခြားကြောင့်ဖြစ်တာမဟုတ်ဘူးဒေါသအရာရာကိုမကျင်တတ်တဲ့စိတ်အိဒါကိုတဲ့သားတဲ့ပုဂ္ဂိုလ်ကိုကြည့်ပြီးတော့ကိုအားမလို့အမြဖြစ်တဲ့စိတ်မရှိရကိုတဲ့နေတဲ့ပုဂ္ဂိုလ်ကိုကြည့်ပြီးတော့ကိုထင်ကြည့်ပြီးမပေးခြင်းမကမ်းခြင်းတဲ့စိတ်ကိုစားမှားတဲ့အမှားနဲ့ပတ်သက်ပြီးဘယ်သူမှအပြစ်မပြောနဲ့ကိုဖွင့်နှောက်နိုင်တဲ့စိတ်ဒီစိတ်မျိုးတွေကလူတယောက်ကိုဒေါသဖြစ်စေတယ်မပူနဲ့အဲ့ဒေါသကလူတယောက်ကိုကောင်းကျိုးလုံးဝမပေးဘူးစားစရာလည်းမရဘူးနေစရာလည်းမရပဲနဲ့ဒုက္ခရောက်တာဒေါသပဲလောဘကြတော့စားစရာလည်းရတယ်နေစရာလည်းရတယ်အဲ့ကြောင့်တန္တရာသွားရင်တော့လောဘကိုယူသွားပါအဲ့ဒေါသကိုသာထားခဲ့မကျင်납ဘူးတော့မပြောအောင်နေနဲ့ကျင်납အောင်နေပါအဲကြောင့်နေတတ်ရင်ကျင်납စရာပါဗျမကောင်းတာမမြင်ခြင်းဘူးဘာလို့ပြောမှာလဲမကောင်းတာမြင်ပြင်ပေါ့အာဟိစိတ်ကြောင့်လာပါလိမ့်မယ်ဘာဖြစ်လို့မကောင်းတာငါမြင်ရတာလဲမကောင်းတာမကြားခြင်းဘူးမကြားခြင်း view ဆိုင်နေတယ်ဘာဖြစ်လို့မကောင်းပါဆိုဘာလို့ view သတ်ဆိုင်တာလဲဟုတ်ပြီနော်အဲကြောင့်ဒေါသမူစိတ်နှစ်ပါးဒေါသမူစိတ်ကနှစ်ပါးခြေရာက5ခုဒေါသမူစိတ်နှစ်ပါးကိုဖြစ်စေတဲ့အကြောင်းတရားက4ခုဒါလေးကိုသိသိကြကြလေးလုပ်ထားပါမနေ့ဖန်ကြရင်ထပ်ပြီးပြောပြမယ်အိဒါမရှိရဒီလောက်လည်းမပြီးဘူးပြောရရှိတယ်ကိုအိဒါမရှိဘူးမရှိဘူးလို့ထင်နေတတ်ပါတယ်တိုင်းစရာဓမ္မပေတာနဲ့တက်ကြည့်လိုက်တဲ့အခါမှာကိုယ်မှရှိနေတတ်တယ်ရှိနေပါဖြစ်မယ်ဖယ်ပေးပါမကောင်းတာကိုထိတ်တိုက်သွားမတွေးပါနဲ့ပူနာကျင်တတ်ပါတယ်ဖယ်လိုက်ပါနော်ဒါကြောင့်မို့အိဒါမရှိရမနေ့ဖန်ကြရင်ဦးဇင်းတို့ထပ်ပြောပြမယ်ဒေါသတော့သိတယ်ပြောစရာမလိုတော့ဘူးမကျင်တတ်တာတွေကိုရှော့ပေါ့ကိုစားခေါင်းထဲမှာလုံးဝမထက်ပါနဲ့လုံးဝမထက်ပါနဲ့ငါမှားပြီဟုတ်ပြီနော်
Ada kota ada poko paumba manalum kene kunya bari hobi no Messia mataba ne kota neda lu paumba peba paumba peya de ala jaro ajaro paumba de paum yin tusi ka ko ya ma po hobi no ajaro ba phit le paum ya deအဲ့ဆိုရင်ကိုကသူများကိုပေးတာဖြစ်တဲ့အတွက်ကာကွယ်ရတာပေါ့ဒါကြောင့်မို့ဘာမှမနာလိုတဲ့စိတ်မမွေးပါနဲ့တော်တဲ့လူကိုသွားပေါင်းလို့ကိုညံ့မသွားပါဘူးရှိတဲ့လူကိုပေါင်းလို့လည်းကိုယုံမသွားပါဘူးရှိတဲ့လူပြောပြီးတဲ့လူပြောသွားပေါင်းရင်ဘာဖြစ်လဲမပေါင်းမနဲ့ဘာဖြစ်လို့ဘေးကနေတော့အပြစ်ပြောနေရတယ်မမွေးချပါနဲ့နော်အဲ့ဒါမျိုးရှိရလုံးဝမမွေးပါနဲ့အဲ့တုံးပါလေဒါမနေ့ဖန်ကြရင်အဲ့ဒါမျိုးရှိရမွေးတဲ့ပုဂ္ဂိုလ်တရားသစ္စာတရားသိပြီးတော့ရဟန္တာဖြစ်တာတောင်းမှဘယ်လိုကျိုးတွေကိုခံရတယ်ဆိုတာသိစေခြင်းတယ်အဲ့ဒါသိပြီးတော့အခုလုံးနေတဲ့ပုဂ္ဂိုလ်တွေကိုတနာလိုက်ပါအော်သူတို့လေဒီလိုဒုက္ခတွေကိုနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့အခြင်းတွေကိုရတာတောင်းမှဒုက္ခတွေကိုအသက်အံကြုံအောင်မှာပါလားတနာစရာကောင်းလိုက်လေခြင်းနားလည်ပေးလိုက်ပါနော်ဟုတ်ပြီနော်ဒါဆိုရင်ဒီနေ့သင်တာကိုပြန်ပြောမယ်ဒေါသမှုစိတ်နှစ်ပါးဒေါသရဲ့ခြေရာကသောကပိတောဒုက္ခဒေါမနတဥပါဒတာ၅ပါးဒေါသမှုစိတ်နှစ်ပါးနဲ့ဒေါသခြေရာကိုဖြစ်စေတာက၄ပါးဒေါသအိဒါမစ္စရိယကိုကုစာဒါမှမနော်လောက်ထားပါတစ်ခါတည်းလောက်ထားပါစာကများလာပြီဆိုရင်အမှန်ပြီပဲဖြစ်တတ်ပါတယ်အဲ့ဒီချိန်မှာပြန်ကြည့်ရမယ်ဆိုရင်ဝါတာတာဖြစ်နေတယ်နော်အဲကြောင့်ကြိုးစားပြီးတော့ကျင့်ကြံကြုတ်ကိုအားထုတ်ပါအဲကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာဒေါသမကျင့်တဲ့စိတ်ကိုလည်းမမွေးကြပါနဲ့အဲ့ဒါကိုယ့်ထက်သားတဲ့ပုံကိုယ်ကိုလည်းပဲမနာလိုတဲ့စိတ်မဖြစ်ပါနဲ့မစ္စရိယကိုအောင်နေတဲ့ပုံကိုယ်တွေကိုလည်းပဲမပေးခြင်းမကမ်းခြင်းတဲ့စိတ်မရှိကြပါစေနဲ့ကိုစားမှားတဲ့အမှားနဲ့ပတ်သက်ပြီးနောင်တရတဲ့အဖြစ်မျိုးလည်းဘဝမှာမရှိကြပါစေနဲ့ဒေါသအဲ့ဒါမစ္စရိယကိုစတရား၄ပါးကင်းပြီးတော့သစ္စာ၄ပါးမြတ်တရားကိုပန်းချတင်နေသိမြင်ကဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများခြေကြပါစေကုန်သတည်းဘောဓသာသနံစေတံတိဋ္ဌတုဘောဓသာသနံစေရန်တိဋ္ဌတုဘောဓသာသနံစေရန်တိဋ္ဌတုသာဓုသာဓုသာဓုနန္ဒုပင်နာများလုံးကိုကျမ်းပါစိတ်ချမ်းသာကြပါစေ